အားလုံးပဲမင်္ဂလာညချမ်းလေးပါခင်ဗျာဒီကနေ့ညမှာတော့စာရေးဆရာတုတညံရေးသားထားတဲ့ဘာလောကြဗျူဆိုတဲ့လူမိုက်စလံကောင်းတွေကိုရွေးချယ်တင်ဆက်ပေးလိုက်ပါတယ်ခင်ဗျာအားလုံးပဲနားဆင်ခံစားကြည့်ကြပါဦးခင်ဗျာတခါကကျွန်ုပ်ဒီခยีသွားရင်ဖြင့်ယထာဘော၌ကိုကြဗျူဟူသောလူမိုက်ကြီးတဦးနှင့်တိကျွမ်းခင်မင်ခဲ့ရတယ်ထိုလူမိုက်ကြီးသည်ယထာဘော၌ပင်၎င်းရဲ့ဘဝအကြောင်းများကိုကျွန်ုပ်အားစိတ်ဝင်စားဖွယ်ပြောပြခဲ့လေတယ်ထို့ကြောင့်ကျွန်ုပ်သည်သူ့ရဲ့ဘဝဖြစ်စဉ်အကြောင်းအရာတို့ကိုအိတ်သွန်ဖာမောက်သိရှိခွင့်ရခဲ့လေတယ်ထိုကိုကြဗျူဟူသောလူမိုက်ကြီးသည်လွန်စွာစိုးမတ်၍လွန်စွာမှလည်းရက်ဆက်သူဖြစ်တယ်ထို့အတူလွန်စွာမှတနာကျင်နာစိတ်ရှိ၍အနစ်နာခံကူညီတတ်သောလွန်စွာလေးစားဝယ်လူတဦးလည်းဖြစ်လေတယ်သူသည်အမားများစွာကိုဒီဇိုင်းမမတ်လုပ်ခဲ့တယ်။ထို့အတူသူသည်ပင်အမှန်တရားအပေါ်မျက်နှိုးလျက်အမှန်များစွာကိုလည်းဇွဲလုံးလကြီးစွာဖြင့်ပြုလုပ်ခဲ့လေတယ်။ထို့ကြောင့်၎င်းလူမိုက်ကြီးကိုကြာဖြူရဲ့ဘဝသည်လွန်စွာဆက်ဆုပ်ဖွယ်ရာလည်းကောင်းတယ်။လွန်စွာအားကျဖွယ်ရာလည်းဖြစ်တယ်။သို့ဖြစ်ရာယင်းကိုကြာဖြူရဲ့အဖြစ်သည်အစိုးနှစ်ဖက်၌လူလာခောက်ပြန်ကူးရှက်နေသည်ဖြစ်ရကသူ့ရဲ့အကြောင်းတို့မှာလွန်စွာစိတ်ဝင်စားစရာကောင်းလာသည်ဟုဆို၍လည်းရနိုင်တယ်။သူဒီမဟုတ်လွန်စွာညီးငွေ့ပွေရာဖြစ်သည်ဟုလည်းဆို၍ရနိုင်ပေတော့ရာ။ယခုဖော်ပြလက်တန့်သော၎င်းကိုယ်တိုင်ပြောပြခဲ့တဲ့လူမိုက်ကြီးကိုကြာဖြူရဲ့အကြောင်းဒီပင်စိတ်ပြက်ပွဲအားကြပွဲဆက်ဆုပ်ပွဲစွတ်ပြန့်ကြည်နူးပွဲဆိုတဲ့အရာများဖြင့်ရောပြောနေတဲ့ဘာလောကြဗျူဝိတ္ထုကြီးပင်ဖြစ်ပေတော့တည်းတနေ့တနေ့ကျွန်ုပ်သည်မိုးကောင်းမြို့သို့အကြောင်းကိစ္စတစ်ခုဖြင့်ခရီးသွားရောက်ခဲ့ရလေတယ်ထိုအခါကျွန်ုပ်သည်မန္တလေးမြို့မှတဆင့်မြစ်ကြီးနားရထားကိုပြောင်း၍စီးရသည်ဖြစ်ရာဤတစ်ချိန်ခရီးမှလွန်စွာမှရှည်လျားလွန်လာလေတယ်ကျွန်ုပ်သည်ရန်ကုန်မှမနက်9နာရီခွဲထွက်တဲ့စာပို့အမြင်ရထားဖြင့်စတင်လိုက်လာခဲ့ခြင်းဖြစ်ရာရန်ကုန်မှစတင်စဉ်ပင်ပထမရက်၌မနက်9နာရီရောင်းတဲ့ယထာလက်မှတ်ကိုလက်မှတ်ယုံ၌မနက်9နာရီခန့်ထကသွားရောက်တန်းစီရလိတယ်ပြီးလျင်လက်မှတ်ရပြီးတဲ့အခါမြောက်တကုံရှိအိမ်တို့တစ်ခေါက်ပြန်၍ပြင်ဆင်စရာရှိသည့်များကိုပြင်ဆင်လျက်ညနေ4နာရီခန့်အရောက်ဘူဒာကြီးတို့ခြိတက်ခဲ့ရတယ်ပြီးလျင်ဘူဒာကြီးနံပါတ်1နံပါတ်3ပလက်ဖောင်းစင်ကြံအတွင်းတညလုံးယထာဆောင်ရင်အိတ်ခဲ့ရလိတယ်ထို့အခါအိပ်သည်ဟုဆိုတော်လဲတီဗီတန်လူတန်သူတန်များဖြင့်ဇင်းကြံလက်မှတ်ယထာလက်မှတ်စစ်ချင်းဧည့်စည်းင်းပေးရခြင်းစတဲ့အကြောင်းများကြောင့်တညလုံးတမီးမှမအိပ်ဆက်ခဲ့ရပါဘီထို့မှမနက်၄နာရီခန့်အချိန်ပထမ၅နာရီအထူးအမြန်ယထာရွဲဆိုင်ထိုးတာနဲ့ထ၍ပစ္စည်းများကိုခောက်သိမ်းကာသွားတိုက်မျက်နှာသစ်ကိုလက်တန့်စင်ခြင်းများကိုပြု၍မနက်မော်နင်းစာအတွက်ဘုရားဆိုင်တန်းများရှိလဖက်ရည်ဆိုင်တို့သွားရောက်ကမုံဟင်းကားနဲ့လဖက်ရည်တစ်ခွက်ကိုဝမ်းဖြည့်ရလေရဲ့ထို့နောက်မှ9နာရီအထူးကောင်ထွက်သွားပြီးနောက်တွဲဆိုင်ထိုးထားတဲ့ကျွန်ုပ်စီးရမဲ့9နာရီခွဲစာပို့အမြန်ရထားပေါ်သို့တက်ရောက်ကနေရာယူရလေတော့တယ်ထို့မှရထားထွက်ခွာလေလျင်တဏီကုံရထားပေါ်၌အိပ်ပြည့်၍ပင်ပန်းခြင်းပူလောင်မွန်းကျက်ခြင်းညောင်းညာခြင်းများကိုအဟောတုကံလုံး၍စီးနှင်းခဲ့ရလေရဲ့ထိုကား၌လည်းယထာဘော်တွင်ရေထမင်းဟင်းများဝယ်စားရသည်ဖြစ်ရာဟင်းသုံးမျိုးထမင်းမှုနှင့်ရေပြွတ်နေတဲ့တွဲအိမ်သာတို့မှပြီးတဲ့ဒုက္ခများကိုခန္ဒီစသီးခံခြင်းပြု၍ကြီးနက်ခဲ့ရပြန်လေတယ်။ထိုမှလန်ခီဘူတာများတွင်တက်ရောက်ကြကုန်သောမောင်စည်းတဲ့မယ်စည်းတဲ့ကလေးများနှင့်တဝုံးဝုံးတိုင်းတိုင်းကုံစိမ့်ပိုင်းအိမ်များပြစ်တင်၍ခုံကျူခုံကြားဟိုသွင်းတီတွတ်ပြုတ်လုကြကုန်တဲ့တော်ကုံတဲ့မကုံတဲ့များအားလဲမေတ္တာကမ္မထံစီးပြန်၍ဂယုဏတရားလက်ကင်ထားကဥပိ္ပခာပြုရပြန်လေတယ်ဤသို့ဖြင့်ကျွန်ုပ်သည်ရန်ကုန်မန္တလေးစာပို့အမြန်ရထားကြီးပေါ်၌လွန်စွာမှစိတ်ပြတ်ဖွယ်ရာကောင်းသောအဟောတုခံချမ်းသာခြင်းများကိုခံစားလျက်ည9နာရီအချိန်ခန့်တွင်မှမန္တလေးဘုရားကြီးသို့ယထာဆက်ရောက်လေတော့တယ်သို့သောယထာဆက်ရောက်၍ကျွန်ုပ်အဖို့ချမ်းသာခြင်းကမရရှာကြည့်သေးကြည့်
ยาท้าบ่มาเส้นเส้นจีนแต่ยาดานานี่ไอ้เสี้ยนนี่ยาชายาลีเลยนี่ยายาเนี่ยขามานี่จะยาบัวดูขี้เดียมยาอาเจสีเอกลีอาจีท้าไปวายันต้องมันยุยยาซาทมิงูอันยันตัวยาวยุยวันพี่ไล่ยาลีเลยทุ่มมาบ่บาตัวจีนกูเล่นเส้นจีนยาวูตะขาเร็ปยูโลเคลียบูราจีอันตัวเนี่ยยาลงตัวลูบันพ่วยยุยงูโตนานี่ไอ้เสี้ยขี้ยาลีรอเลยทุ่มมาเราเดนี่นี่เลยเส้นไอ้ทว่าแม่ ยี่จีน่ายัดท่าอ่ะมูกองแล้วมาพี่อยู่ลงส่งกิจสาวิสาปีเดชในนั้นก็จะโน้มมาตีจีนแล้วอ๋อเป็นแม่หนีไปพี่ดอเลยตัวใดมูกองเอเชียตันนี่กงเนี่ยตันยาลงยัดท่าสี่ยาออกมาพี่ไปเลยทุกเจ้าจะโน้ดีปุ่ยยี่ตันน่าวันซาด้วยยัดท่ากูเองแล้วก็ยองกันชาวพุนียาดูมียาวกูจินสาวิลงส่วนอ้อมีเลยตัวดีมั่วลงส่วนมาตันน่าจีพี่มีเลย ตัวดูกยูน่าเสกเลยวันยาวปีน่าออกมาจันโอ้ว่ามูกองมีดูลายยาวยันข้อเกเรตั้งเงินพิจิตรกูพิจักเนตรียาลายเปลี่ยนเอกาแล้วก็ว่าเสกเหี้ยมาจินเซลัยมีเปลี่ยนเลยทำไมมาจันโอ้ด้วยอีมีอาขยี้สิเจ้าข้ามยาเร่มูกองสุเร่นียาดูตัวยาวยันมีดีเจ้ามาไม่ใช่บาจีทูมองเหม็นจีดาข้อยดาเลยอีขยี้กูลากเหี้ยจินพิจิตรเลยแล้วก็ว่ามูกองมีดูเนี่ยมีบ้านพิจิตรเลยเนี่ย นั่นหมายมาจ้าวสวาลินหูยี่ตัวเนี่ยแล้วก็ยังพากันไปดูอู่เจียงเว่ยเนี่ยอู่เล็บไปดูอู่จีจีโรดีเจ้าหนูด้วยอาศรียากันเว่ยสยามยาพิจารีเลยทูจ้าวสวาลินเนี่ยเจ้าหนูดีเงี้ยตั้งเงี้ยจีมยาพิจารีเลยอันนี้มูกองมีบ้านจ้าวสวาลินดีแล้วก็ยังมีเงี้ยมูกองมีดูลากายอันเป็นเงี้ยเจ้าหนูอ่ะยี่ดีจีตู่ทันดูลายอบายันมาจากเกลี่ยทูจ้าวลงสวาสกามยาอยู่ หลังจากมาเลยจ้าวตันหลาเลยแล้วก็ยังมีเงินทอมีตันอูดีเจ้าหนูทันดูหลายอย่างอยู่จ้าวสาวเลยมาเลยดีกว่าพี่เลยเดี๋ยวอ่างตัวยังเลยใจจวนเลยเดี๋ยวเจ้าอีขยี้เสียจิ๋วเจ้าหนูทั้งหลายเขียนเขียนเป็นพี่ไปรอเลยเจ้าหนูเลยยัดทำมาทั้งมีทางงูนั่นทางอยู่อัตบ้าจ้าวยามยาวกูด้วยเนี่ยมีเลยเดี๋ยวทุกเช้าในเป็นจะส่งเดียวดีเจ้าหนูเนี่ยเบี้ยงกะลุ้นเรื่องนี้ยาดูวันทางไล่ไปเลย ไทม์แมนอ๋อหูขึ้นดาวน์โหลดย้อนเลยเดี๋ยวเจ้าหน้าที่ไทม์มีมาขึ้นดาวน์นี่เดี๋ยวทุลูกูจะเช็คเลขจีบีรอพาดีบาดาเป็นนี่ไรลีเดี๋ยวทุลูดีเจ้าหน้าเพื่อนเว้นทางไล่บีนเอาแล้วก็ยังไอเทมมาปุ่นชนไล่คอเลยซีอูซีแบบนี้อาแต่เรื่องสักกูเพื่อกูแรงไล่ชาเลยแล้วเพื่อซีเลดไล่กูเท่าอยู่ไล่ก็มีเจ็ดลงเพื่อมีนี่ไล่ลีเดี๋ยวทุมาอาวาระยาพ่อเชื่อไล่ลีเดี๋ยวมีกงเวียนมีกูมั่วทุไล่บีเลย เจ้าหน้าขึ้นอยู่น้องไม่สวยหูขึ้นดาวเปลี่ยนเลยเจ้าหน้าเลยป้ามันเบียวไปนี่ไรเปลี่ยนเลยทุกสิ่งแล้วก็ลู่ดีเจ้าท้าบ่อนายเปลี่ยนไปพันเมลูเวทาร์เลยเจ้าหน้าป้ามาจานเอกูสวยอยู่ไรเลยขนาดพันเมลูหูขึ้นดาวไรเลยเจ้าหน้าก็ฮะจ้าเลยจ้าเลยลู่ไปลู่ว่ายังทำไม่มาทำเมลูขึ้นดาวเลยสไลด์ดาวไม่มาขึ้นอยู่กูเบียวเลย เออคุณเลยดูมีอะไรสิบ้านรู้บ้านเนี่ยสวยอยู่วิมาขึ้นดาวนี่แบบนี้เขาไล่ลีบยาหูเปล่าไล่ลีอาทุลูกาเจ้าหน้าว่าเนี่ยใช่สวะจงพิจารณาดีเลยเจ้าหน้าเลยทุลูกยังมีหน้าอุ้งซีซ์สวะจิ๋วไหลมีเลยทุดูดีอัตตะต้องสั่งงานเนี่ยองค์เจ้าข้าด่าสีเมลูขมันไม่ลีเลยเจ้าหน้าเลยลู่ลู่เย่ยกเลิกขนาดตัวเบี้ยมูยาเสียยกเลิกขนาดพักเบี้ยยาเยอะดูกูอัตตะเงี้ยลีลาท่าลีอา ทูเทนน้ำมันเนี่ยมีข้อมีลมเส้นเนี่ยน่าดังปลาลวบีเนี่ยนักฮันอาศัยดีรู้อาจิสูยทูลมีดีมโหมากันอันยูอามาจีโดกางจังอุซีอันยูซาวันลุดยาวพิจารเอเคขมิลเลยเดอเมียพี่นเมจีลูโซกันกางจังเมียกบ้าจอดตะชูเมียเนี่ยอันยูรจีเลสซาชิดะโดตุเมียดี ทุ่มยันหนามยุ่มยาพิจารณาเลยทุกเจ้าเขยดูรอบมหัศบุหูเสวยอ่างไม่ยุ่ยแต่ก็ยังวิสาตุมีมียาหูลีลาจีเลมีเบียนเลยสบายมากระดงสระพี่ยุ่ยอาจารย์เงยนวลนี่เลยสบู่เสียเอ็งยินเลยขันนวลนวลประสูติเสวยวิสันทารีเอวิสานเนี่ยต้องจับพี่สีมียาเทท้าหันสีเดจุจุเอ็ดลงตาป้าสีเจ้าเอเก้ขมิลเลยเดทุ่มเส้นเป็นแล้วก็ลูกอาจารย์เนี่ยหูแลนดีแลนจิ้วเนียมา อาเก้ขมันนี่วันเนี่ยจุดที่นี่มา
ချင်တို့ရဲ့မျက်နှာကိုကြည့်လိုက်လေတဲ့ကျွန်ုပ်လည်း၎င်းရဲ့အပြောကြောင့်လွန်စွာမှအာနာ၍သွားရလေတဲ့ကျွန်ုပ်သည်၎င်းအားအထင်သေးခြင်းအလုံးငါကြည့်ရှုအကဲခတ်နေခြင်းမျိုးမဟုတ်ပါဘူးကျွန်ုပ်လည်းကျွန်ုပ်လေ့လာထားတဲ့ပညာများအရအကဲခတ်မိခြင်းဖြစ်လေတဲ့ထို့ကြောင့်ကျွန်ုပ်ကအထင်မလွဲပါနဲ့ဗျာခမည်းတော်ကိုကြုတ်ကြည့်တာခမည်းတော်ထင်တယ်လို့မဟုတ်ပါဘူးဟုပြောလိုက်လေရာထို့လူသည်ကျွန်ုပ်ကိုစစ်စစ်ဆက်ကြည့်ကပြုံးလိုက်ပြီအသွေးမြင်အသွင်သိအပွေးမြင်အပင်သိပါတယ်ဗျာအခုလိုကျုပ်လိုလူတယောက်ပေါ်ခမည်းအားနာတတ်တာတခုနဲ့တင်ခမည်းဟာအဆင့်အတန်းရှိတဲ့လူတယောက်ဆိုတာကျွန်တော်သဘောပေါက်ပါတယ်ဟုပြောလိုက်လေတဲ့ထို့မှ၎င်းကကျွန်တော်ဆိုလိုတဲ့အဆင့်အတန်းဆိုတာယာရုကုန်ချင်းငွေကြီးပညာဘွဲတွေကိုပြောတာမဟုတ်ဘူးနော်လူတယောက်ရဲ့စိတ်ဓာတ်အဆင့်အတန်းတနည်းအားဖြင့်လူပီသားတဲ့အသည့်ပညာကိုပြောတာဟုဆိုလိုက်လေလျင်ကျွန်ုပ်မှာ၎င်းကိုအတန်ငယ်အံ့အားသင့်၍တွားရလေတော့လေထို့မှ၎င်းရဲ့ပြောပုံစူပုံဩဇာတတ်ပြည့်ဝတဲ့အတန်ဤအတန်ထားကြောင့်တန်တော့ထိုလူသည်လူစုတစ်ခုအဆင့်မျိုးဖြင့်ထောင်ကျခဲ့ခြင်းကမဖြစ်နိုင်တခြားကိုရေးကူတာပြဿနာတစ်မျိုးမျိုးဖြင့်အပြစ်ဒဏ်ကြခံခဲ့ရခြင်းမျိုးသာဖြစ်လိမ့်မယ်ဟုလည်းတွေးလိုက်မိလေထို့ကြောင့်ကျွန်ုပ်ကကျွန်တော်လည်းခမည်းပုံစံကိုအကဲခတ်ပြီးတော့ကံအကြောင်းမလှလို့ပြစ်ဒဏ်ခံရတဲ့လူမျိုးလို့ခမန်းမိပါတယ်ဟုပြောလိုက်လေရာထိုလူကသဘောကျစွာရီမော၍မှန်လိုက်လေဗျာကျွန်တော်ဘဝမှာကံကောင်းတယ်ဆိုတာဘယ်တော့မှမရှိခဲ့ပါဘူးအားလုံးဟာအဆိုးနဲ့အမားတွေကြီးပဲဒါပေမဲ့ကျွန်တော်ဘယ်တော့မှနောင်တမရဘူးအဲ့ဒီအဆိုးအမားတွေစူတာတွေကိုပဲဆက်လုံနေအောင်ပါပဲဟုပြောလိုက်လေထို့ကြောင့်ကျွန်တော်လည်း၎င်းကိုကြည့်ကအတန်ငယ်အံ့ဩသွားလျက်ဟာဒါတော့မဟုတ်သေးဘူးနဲ့တူတယ်စူးမှန်မာမှန်သိရင်တော့ပြင်ရမှာပေါ့ဟုပြောလိုက်လေရထိုလူကပြုံးလိုက်လေ၎င်းရဲ့အပြုံးမှာထူးကြတယ်တနည်းအားဖြင့်တာမန်အပြုံးမျိုးမဟုတ်ကြောင်းကျွန်ုပ်အကဲခတ်လိုက်မိတယ်ထိုလူက၎င်းထူးကြတဲ့အပြုံးကိုပြုံးလိုက်ပြီးမှခမည်းနာမည်ဘယ်လိုခေါ်တယ်လဲဟုမေးလိုက်လေတယ်တို့ခါနိုင်လဲသူ့ရဲ့အတန်မေးဟန်မှာတမျိုးတမီထူးခြား၍နှီးပြန်တယ်မမာလုံးမပြော့လုံးပဲနဝင်ညင်သာတယ်လို့အနီးစုံပြောရမည်ဖြစ်တယ်ထို့ကြောင့်ကျွန်ုပ်ကကျွန်ုပ်ရဲ့နမည်သာမကအလုတ်အကင်ကိုပါပြောပြလိုက်လေတယ်တို့ခါ၎င်းသည်ကျွန်ုပ်ကိုကြည့်ကအတန်ငယ်အံ့ဩသွားသောအမူအရာမျိုးဖြင့်ဩစာရေးဆရာကိုဟုရေရွတ်လိုက်လေတယ်ထို့နောက်ထိုလူသည်အတန်ကြအောင်ညင်သက်သွားပြီးမှကျွန်တော်ကြားဘူးတယ်အနုပညာသမားတွေဟာတာမန်လူတွေထက်စိတ်တဘောထားနူးညံ့ကြတယ်အတွေးအခေါ်ရှိကြတယ်တဲ့ဖြစ်တော့ဖြစ်နိုင်ပါတယ်လေအနုပညာဆိုတဲ့စာပေဂီတပညာတွေဟာလူတွေရဲ့နှလုံးသားကိုနူးညံ့ပျော့ပြောင်းစေတတ်တဲ့အရာတွေပဲကျွန်တော်လည်းအရန်သဘောကြပါတယ်ဒါမဲ့ကျွန်တော်အနေနဲ့ကြတော့စာဆိုလဲရေးတက်ဖတ်တက်ယုံလောက်ဆိုတော့အနုအလှစာပေကြပြားတွေပဲဖွဲ့နိုင်မှာမလို့အဲဂီတဘတ်ဆိုရင်တော့တရောလေးမယ်ဒလင်လေးနဲ့တချင်းနည်းနည်းပါးပါးလောက်တော့စူထက်ပါတယ်အဲဒါကြောင့်လဲအနုပညာတွေဟာလူတွေရဲ့နှလုံးသားကိုနူးညံ့ပျော့ပြောင်းစေတယ်ဆိုတာကျွန်တော်သိတာပေါ့လေးစားပါတယ်ဆရာရဲ့ဟုပြောလိုက်လေတယ်၎င်းရဲ့စကားကြောင့်ကျွန်ုပ်ပြုံးမိလေတယ်သူတို့ရဲ့နူးညံ့သောနှလုံးသားအစုံကိုလှမ်း၍တွေ့မြင်လိုက်ခြင်းကြောင့်ဖြစ်ပါတယ်။ထို့မှကျွန်ုပ်ကကဲကျွန်တော်နာမည်တော့ပြောပြီးပြီ။ခမည်းရဲ့နာမည်လေးရောပြောပါဦးဟုမေးလိုက်လေရာ။ဟာဟုတ်သားပဲမေ့နေလိုက်တာ။ကျွန်တော်နာမည်ကြာဗျူလို့ခေါ်ပါတယ်ဆရာ။ဒါပေမဲ့အများစုကတော့ဘာလို့ကြာဗျူလို့ခေါ်ကြပါတယ်ဟုထိုလူကဖြေလိုက်လေတယ်။ထို့ကကျွန်ုပ်က၎င်းရဲ့ထူးခြားသောနာမည်ကြောင့်ဘာလောဆိုတာလူမိုက်ပဲဘာလောကြာပြူဆိုတော့လူမိုက်ကြာပြူပေါ့ဟုဆိုလိုက်လေရာဟုတ်ပါတယ်ကျွန်တော်ဟာလူမိုက်ပဲဆရာရဲ့မိုက်တာမှကန်းကုန်အောင်မိုက်ခဲ့တာဒါပေမဲ့အရင်တုန်းကတော့ကြာပြူဟာတကယ့်ကိုဖြူစင်တဲ့လူငယ်လေးတယောက်ပေါ့ဆရာရဲ့ဘာလောကြာပြူခေါ်ကိုကြာပြူကပြောလိုက်လေဒိုကာကျွန်ုပ်ဒီ၎င်းထူးခြားတဲ့နာမည်နဲ့အထက်ပါအပြောကြောက်ထိုသူရဲ့အကြောင်းကိုလွန်စွာစိတ်ဝင်စားသွားမိလေတယ်ထို့ကြောင့်
Balo Zura, Lumite. The Apie, a Su, Gala Apie, a me. Jabu Suragaro. Pu Shin, dancing, Mumiade. The Ran Apie, Gongjin. Gala Apie, a pew. Kamyan, a me go naiga, Sanjin Bernaku, Pinibala, who Piolalia, who Jabuwa. Name Gadam Hobos, ya ye. Genovava, a Sune a gong. A man, a man, jama. A son, a pet. Lula, cowdo. Jinne, gearaba. Dame, geno, biovi, vive. Baroma, geno, non dame, ya, boohoo. Kanji, do, dampier, biolai, eh. Tojo, geno, le. Lagon, jinle, pietan, geare, boa, jomiago, me, chile, mille. Toga, goja, vivale. Do ye, jomiago, geno, ah. Say, ba, la, ba. Biobia, kelly, rore. Todo, biobia, ya, night. The cardi and I, do ye mianadi? Jigwe, one ere a muya mu piwi, twatta the gedu. The cardi and I lay, Ginu, one meow, other day a muya mumia piwi, twatta li eh? Toja a manage, canzaja pi. Do ye boa a mam yagu, biobia nijin pijao, canza tishi lay ye. Genodi. Lagan pio the miarugo. The leaders are, say ba, winzazwa, natown, kelly or the ree. Ataka, so get be there a die. A soon a gal, a mane a man, a son of a jarre. Lula called out, Guji danji, shintan yado bohane. A lone de yama, so my kid or lumai ji, palo jabu. Domho, good jabu, so do ludado une, genodi. Mamio limbabe, yet have orin, tijuan, came in kejali, eh? To do the sequence, have a gone out at two ya bohapi singu, genoa, biopia kelly, eh? To do biopia yadi, so ya nile. Canada Pio, Biobia Kajimu, Mahobi. The Yenne Denya, Siare, Yatabo Night, Mani Mongwe, the Zainze, Biobia Kajim, Pili, eh? Tojo, do Biobia Gede, Jongyam, Yada Maka, do Tonong Hede, Zakalom Yadiwe, Geno Yen, Nama de Saint, Nalonda do die, Nana Nene, Swelling, Kayali, eh? Denise Omu, the Dajong Taku Adwindu, Dan Jong Yangu, the Chong Yen, do Pi, Yai Dwin the Gedu Lien. Guja Vies, the Galomia, the Geno Nalona, doing the Longin, the Longin, Swim Yezwa, Kuin Kebi, Pitore. Toka, Mugam Buddha Yawi, Geno Ne, Guja Vu, no Saga, Lan Kueja, be dead, die. Geno the Dubiobia, the Galomia, good, the Zayze, Amayan, Emilie. Denise Omu, Geno Yet, we are your night, Dubiobia, Dwagate, a Jongya, Bongi to the Ye Ye, Tin Hat, Nilie. Geno the Gamia Sanje, Salamiago, ye dani de, where two ye say at the yap, pipia. Gujabu biobagate, jayam yago, where two the pue, ye da luzemia, the poava, pipo, kayali rode. Tojo, now so night, genodi, lu maji, gujabu, biobia, dwake do. Lagonhe, boa piercing, a jang o yam yago, where two the coo appear, madake lily rode. Toga. Yakin geno, ye dagger, wutu miadi, camia sanje, wutu zelamu mia pilea. Yaku wutu mamu, camia sanje, a mi matan nine dole, bawa sanje. Domho, bawa cami yahu, a mi tenai laubide. Toja geno di, wutu ji ye be de a car, bawa camia wutu, a mi tenai lide. Toma geno bada, bawa camia, a mi tatare, palo javu, wutu jigu. Now to call samu tapu de a car. Yango Miu, don't the corner lanshi, Shibro Masa Bidu, Bibu, and Nan, Kelai Rodri. The need the night. Yamabi Elevi and Yam Miu lead the Miu night. Gudayan Mange Ma Zure, Lemianeo, Shili. Along with the Gudayan, Miuam Yabine, why me quite a so night. Waka Mu Tianga, Yizak Inglid Long Solo, you, Nitan Jalia. Guda inga, yadibo dina, a yang way, boza logu, loka nide. Toka, mange magale, inu, elegama nibi. Sacho, chicha, genli, sare, nguyadamia, a lo manamiago, the pama, lo ye, inamu geza, miago, le malay, hea, o, song yu lide. Toja, inonjabi, the nikan, shili, lime. Guda in, mange maru, lemiama, chong yon lele, pi yu, la jalide. Guda in the Lagonye, a logu, juju zaza, lokaine. A thousa, longaza, a pure bamia le machiji.
ထို့ကြောင့်ရှာသမျှအဖတ်တင်းလေးတဲ့ကုသရင်အရှာဖွေကောင်းသလောက်နောက်ပိုင်းမှာမငယ်မကလည်းအသိအစေကောင်းတယ်။ကောင်းရုံများမကတဖက်တလမ်းမပင်အပူဝင်ငွေအရှာကောင်းလေရ။၎င်းတို့လင်မယားရဲ့စီးပွားရေးဒီတနေ့ထက်တနေ့အပေါင်းလက္ခဏာသာပြလျက်ရှိတော့တယ်။ဤသို့ဖြင့်အိမ်အောင်တက်သုံးနှစ်မြရှိသောအခါယခင်ဝကမိုးထယံကမြေဆိုင်အင်္ဂလီမှ သူ့မိုးပြင်ကခြေတန်းရှိအင်္ဂလီဖြစ်လာခဲ့လေတယ်။အိမ်အောင်မှုပစ္စည်းများလည်းအပြည့်စုံဖြစ်လာတယ်။ထို့မြတ်မကကိုသာရင်ရဲ့ဒီနံပွဲစားအလုပ်အစဉ်ပြေစီရန်အတွက်တပတ်ရက်ဆိုင်ကလေးတစ်စီးပင်ဝယ်ယူနိုင်လျက်မငယ်မကလည်းအိမ်တွင်ဈေးဆိုင်ကလေးနှင့်ရွှေတွဲလဲငွေတွဲလဲဖြစ်လာခဲ့လေတော့တယ်။ထို့ကြောင့်လူအများကကိုသာရင်တို့လင်မယားအား။သာရင်နဲ့မငယ်မာရွာတော့ဟေး။လင်ကလည်းအရှာကောင်း မရကလည်းအရှာအထိန်ကောင်းနဲ့ငွေထားစရာနေရာမှရှိတော့မှလားဟုပြောဆိုကြလေတယ်။ဒုက္ခမငယ်မကရွှေပစက်ငွေပစက်ပြောတဲ့အတိုင်းဖြစ်ပါစေတော့ဟုပြန်၍ပြောတတ်လေတယ်။ဒုက္ခမျိုးနိုင်ကိုသားရင်မမူပြုံပြုံကြီးလှုပ်၍နေတတ်လေတယ်။ထို့သို့၎င်းတို့လင်မယားမှာစီးပွားဖြစ်ထွန်းချောင်းလေလာတကဲ့သို့အလူအတန်းရရေးရွာ၍ကိစ္စများနိုင်လဲလက်မတွန့်မေ။ နဖမ်းမိပါဆွေမျိုးညာတိအခက်အခဲများဆိုလဲတတ်နိုင်သမျှရရောစွာအကူအညီပေးတတ်ကြလေတဲ့ထို့ပြင်တော့နီးစက်ရအိမ်ကြီးချင်းအပေါင်းအသင်းမိတ်ဆွေများအခက်အခဲဖြစ်ကလဲကူညီတတ်ကြလေရလူတိုင်းမှကိုသာရင်မငယ်မတို့လင်မယားအားမေတ္တာတတ်ဝင်ချစ်ခင်ကြကုန်လေတဲ့ဒီနေ့တနိုင်မူကိုသာရင်ကဇနီးဖြစ်သူမငယ်မအားအငယ်မကြီးဒီတစ်ပတ်အလုပ်တစ်ခုလောက် ဖြစ်ပြီးရင်တော့ငါဆက်တွင်းတွင်လောက်တူးကျင်တယ်ဟာတို့ရက်ကရေရှားတယ်ဟာအနီးနားကလူတွေကိုလည်းရေအလူလှုပ်လို့ရတာပေါ့ရေအကျိုးဆယ်ပါမတောင်းပဲပြည့်တဲ့ဟုပြောလေရမငယ်မကလည်းတော့ကောင်းမယ်ထင်ရင်လှုပ်ပေါ့တော့ဆက်တွင်းဆိုတော့ရေဖောဖောလောလောတုံးရတာပေါ့ရှင်ပြောသလိုရေလဲလှုပ်လို့ရတာပေါ့ဟုပြောလိုက်လေတယ်တို့ဖြစ်ရကိုသားရင်ကအေးဒါဖြစ် ငါဟိုဘက်အင်အားကိုထွန်းတင်လို့နဲ့သွားပြီးတော့တိုင်ပင်ကြည့်အောင်မယ်ဟာဆက်တွင်တူးမှာဆိုတော့ဆက်တွင်တူးသမားတွေကိုမြို့တန်ငှားရမယ်အုတ်ကန်ဆောက်ဖို့ပယံစရာလဲလူတယ်အင်ဂျင်အတွက်ဆက်စရာလဲလူတယ်ဟာဟုပြောကာကိုထွန်းတင်တို့အိမ်ဘက်သို့ထွက်၍သွားလီတော့တယ်ဤသို့ဖြင့်များမကြာမီကိုသာရင်တို့ခြံတွင်း၌ဆက်ရည်တွင်တွင်တူးလီတယ်ပထမ၌ရေငန်သာထွက်လီတယ်ထို့ကြောင့်ရေတွင်တူးစရာက ရေချိုရဖို့နောက်ထပ်ပေ90လောက်တော့လိုက်ရမှာပဲဟုဆိုသဖြင့်ဆက်၍တူးစီရလေတယ်။ဒုက္ခမှရေချိုလိုက်၍လာလေတယ်။အလုံးစုံပြီးစီးသွားတဲ့အခါကိုသားရင်မှာရေတွင်တူးခအုတ်ရေကန်ခအင်ဂျင်နဲ့ရေပိုက်ရေပိုက်ကောင်းဝယ်ခစုစုပေါင်းငွေ3000ခန့်ကုန်၍သွားလေတယ်။သို့သောရေရ၍အနီးဝန်းကျင်အိမ်များအားရေအလူပေးရတဲ့အခါလင်မယားနှစ်ယောက်စလုံးကုန်သွားတဲ့ငွေကိုပင်မိက จีนูปิติဖြစ်ကြရလေတော့တယ်ဒုက္ခအိမ်ကြီးချင်းဖြစ်တဲ့ညရင်ဆိုတဲ့မိမကညက်နှလုံးညက်နရာဖြစ်လာရောက်ကဟဲ့အငဲမရဲ့နင်းတို့ဆက်တွင်တူတာအလကားရတာမဟုတ်ဘူးဟဲ့ရေလဲဝယ်ပြီးတော့ရေရောင်းမှာပေါ့အေးလူတွေကရေအလကားရရင်စီကန်းရှိကြမဟုတ်ဘူးပြောလေရမငယ်မကအမလီညရင်ရေရောင်းကျင်လို့ဆက်တွင်တူတာမှာမဟုတ်ပဲ မလုပ်ပါဘူးအေးတုံးကြဆမ်းပါစေကုသူတော်ရသေးဟုပြန်၍ပြောလိုက်လေတယ်အေးငါကညီတို့အတွက်စေနာနဲ့ပြောတာပါဤတာရုပါတော့တာရုတို့တို့မိကရွက်ကပြော၍ညရင်ပြန်သွားလေတယ်ဒုက္ခကုသာရင်ကအေးလူတွေကခတ်တာပဲငယ်မရဲ့ကိုကုံနာမဟုတ်ပဲနဲ့ဂျားရက်မနာလို့နှမျောတွန့်လို့တာဟာ တဲပြီးတော့အပြစ်ကြီးတာမကြောက်ကြဘူးဟုပြောလိုက်လေရမငယ်မကအော်သူတို့မသိလို့ဟာပေါ့တော့ကို့စေတနာကို့အကျိုးပေးမှာပေါ့ဟုပြန်၍ပြောလိုက်လေတယ်ဒုံနောက်မှမငယ်မကတစုံတစ်ခုကိုသတိရလျက်ဟောအခုမှသတိရတယ်အဖေတို့အတွက်ဟင်းခတ်ထားတာတော့မပူပါသေးဘူးတော့ကိုတိုင်ရင်ရှင်မဲတလက်စားတယ်တော့ပူလိုက်ပါတော့ ဇပွဲအုပ်ဆောင်အောင်မှာခတ်ထားတယ်ဟုပြောလိုက်လေရကိုသားရင်လဲအေးပါဟာဟုဆိုလျက်ဟင်းခွက်ကိုယူလျက်၎င်းမိဘများအိမ်ဘက်သို့ထွက်ခွာသွားလေတယ်
Kutayin mange maru lem yadi, seit vodhale lonzwa ma piwa jali. Tujale, lagaunu ye si na jubilia siwa ye di, tenetane di ye la tuta lage jali. Tuto tutu sada ya ya tuta ke jadole, lagaunu lem yadwa ma tuta do yaga shili. Tu yaga, inanta, ane jola di eti. Mange manai, tadami yena matunga ge jembe pili. Tujo, inina jemyaga. Kutayinu, shiji, donsham ni jane o. Now Kazame Luli, Pali, Yao, Juzaja Om Yahu, ye demu. Never me by Miagale. Naru, Mili, Bali, Chia, only Loja, Ongwa. Menuha, Alon or Bizo, my ye. Did a hoot loony day. Tadami and Nazura, a Yamalong in Utama ha. Loba Regi, take Majini Jane, Om, who ye, Dali, Tai don't Piosu Jagone. Toga Kutayin Mange Maru, Kurai Male. Tadami lujin jadi ma dabaime, tini jali de. Edu do dua du maya do kisa jaw. Lemianios long bahama, matan hanjabe, si ali de. Do die. Nale de jano dumia a mimia yui. Tadami jalo mu atwa, mu mu juza jijare. Lemianios long, mata hudo, si mule, meshi jaroji. Yokasunatan tasu bayadi suile pangeja di de. Edu do mido ma maya jabi. To jow the cardi and to kisa to a limian yaw. Do nyane, nga nyane, a bit dinga. Grogasa, sagam yaja di lide. Bima change in nitiga. Ilele, jimoja lide. Ido pie. The kudo manadwemu. Mange maga. To kutaye. Yaga joke, ema tuzan and the coo. Made do. Dilo ema mu de kama mama boo. Emaga jowsi aleko. A te yasi aleko ni do. Ja, a few de boy ha do. Joe Baga, Poutra la de he. To do san do. Joe Pier, a metama, jow de jow. A tele yale dam of your manero. A hope be me in jido, jolia. Would I in let an olly air? Mangamaya to do sana, a mago, masinza down, pibi. Lemiania, mivamia, a medu, guga jali, eh. Toma, a pipi dua, good I in a mangama, a met a jungle, pure pia lilia. Ha! ถ้าก้องเนี่ยเต็งไม่เบ้กว่าแม่แม่มามากูชินีบีเนี่ยดูเลยเฮ้ยนี่รุ่นนี้เอาสโลงวันตาจ้ารอฮ่าหูไปเรียนลักษณะเต็งไม่ปีนี้ยามยาวอัตมาเลยสาธาร์เร่กูตายเองอภัยอุตารงสุเร่พูจิกาวันตาอาญาพิโอไลลี่เอ๋อมาเลยอุตารงพิโอตะเกิดูมาจามีแม่แม่มากูชินีบีพี่จังติชิกเจ้าลี่เอ๋อทุกคนเลยมีอันนั้นเนี่ยเอาสโลงมาพอมาพิจารณาจ้า ชวนมิวันดาพี่เลี้ยกูตายงะมันเป็นใจพงยิงอาบาเพย์บีโร่ลุล่งเมื่อกว่าบีโร่เอ็นีน่าเจนี่เพย์บีโร่มองยิงอาจุ่มเอหูพี่อะไรเลี้ยมันเองมากะน้ำมันเลยนายจ้าพี่พาตัวโดนโดตัวเลยเล่าเชียงกระไรกี่ไอเนี่ยหูไม่ไรเลี้ยทุกคนกูตายงะฮะนี่กูวงสีเดทิ้งมาตัวลีฮ่าหูสูไรเลี้ยมันเองมากะชิมอยู่ มาเช้าว่าอุดอตุ้มยาเรื่อยคลีมวยนี่รู้มีทวดเดนนี่รู้ไปช่วยจำมวยจ้าละเช้าว่าเรื่อยหูเปลี่ยนยี่เปลี่ยนอะไรดีเอ็ดูตัวแม่เป็นนักเต้นนี่นายกูตายยันดีพงจีงาบาเป็นเพียกาส่งกันเลยเถอะกาส่งมาแกมีอุจวะจังดูตัวยาวยี่เป็นเพียยาเลยยาพงจีอุวะโลกากาส่งกันอะไรรู้บ่บีพาอุดอตุ้มเด็กกาตายยาหูไม่เลยยากูตายยังอ่ะ แต่เวลาไม่มากูยาเร่ตัวบาปยาหูอาจจะเดียวพี่ชาวไรลี่เอ๋โลกาพงศ์ยูอาโลกามาไม่ลงพิวดัวเลยเหรอฮะยูเลยยูบากว่าที่เราเน้นส่งกูพาส่งลูกพี่ว่าเราไม่ร้องหูไม่เลี้ยงกูตายงะแต่เวลาไม่มากูยังสิ่งเดียวกันเดี๋ยวส่งกูส่งมาพี่อาบาปพี่เป๋แต่เวลาส่งจานะไม่เอาหนอ ลักขันไปบ้าพยาหูชาวไรเปลี่ยนเลยเถอะเจ้าพงศ์ยูอาโลกามาอีพอร์กว่าฐานะสงสุรเลยลักขันยาโรราบ้าหูไม่ไรเลยกูได้ยินวันเมื่อวันตาเปลี่ยนตัวเลยข้ามาแต่ขัดเด็กเก่าไหมสงกับวิทยาหอยามาลองอาเดียหอยาบ้าอีลีจันทร์หูตูเบียวตัวละกูวงสงสุรเลยเอ็งกูลีมาลาตุกที่ยาเบหอยามาเบหู
တကူတဲ့ပြောဆိုလိုက်လီတော့တည်းနောက်တနေ့မနက်နိုင်မူဘုံကြီးဥဝလောကနဲ့တန်ခါလေးပါးသည်ကိုသားရင်အိမ်သို့ကြွားရောက်လျက်စွန်ဖုံပြေးကြရလေတယ်။စွန်ဖုံပြေးတဲ့အခါဘုံကြီးဥဝလောကသည်အင်္ဂုလိမာလာတုတ်တရားကိုဟောလေတယ်။ထိုအခါလူသက်လက်ဖြတ်၍မိခင်အားဓာဖြစ်လိုက်တဲ့အင်္ဂုလိမာလာကိုသားလူမိုက်ကြီးအကြောင်းမှအစပြု၍ဟောရသည်ဖြစ်ရာဘုံကြီးများပြန်ကြွသွားတဲ့အချိန်၌ကိုသားရင်အဖေဥသာရုံးကတာရင်တို့ကလှုပ်လိုက်ရင်ကွာကိုဝန်ဆုံးဆိုပြီးတော့သွားပင်မှာတော့ဘုန်းကြီးကလည်းအင်္ဂုလိမာလာတုတ်တရားပဲဟောတော့မပေါ်အဲ့ဒါအေးမကြည့်ဘူးဇဘူဒီပါလက်ရတောင်ချွန်းဩဘာနမိတ်ထွန်းနေကွအတိတ်နဲ့နမိတ်နဲ့ဟာကိုဝန်ရလို့နမိတ်ကောင်းယူပြီးတော့ဆုံးကပ်ပါတယ်ငါတေမပြောချင်ပါဘူးနင်တို့ရမယ်ခလေးအင်္ဂုလိမာလာလို့လူမိုက်ခလေးမွေးလို့ကတော့ခက်ကပီအတုံးကိုမကြဘူးဟုပြောဆိုကြိမ်းမောင်း၍ပြန်သွားလေတော့တယ်။ကိုသားရင်နဲ့မငယ်မတို့မှမူတဦးမျက်နာတဦးကြည့်ကပြုံးလိုက်ကြလေတယ်။ထိုမှညနေဘက်ရောက်တဲ့အခါအိန်းနီနာဝန်းကျင်ကိုဖိတ်ကြား၍မုတ်ဟင်ကကြွေးကြလေတယ်။ထို့ကြောင့်ကိုသားရင်တို့လင်မယားပြုတ်လုတဲ့ကိုဝန်စွန်းကိုဝန်မုတ်ဟင်ကမှလူများပြောစမှတ်တွင်၍သွားကြရလေတော့တယ်။ဤဒီကိုပင်ကိုသားရင်မှသဘောအကျကြီးကြားလျက်ငယ်မရေတို့ကလေးကတော့ပိုက်ထဲမှာတယ်လူတွေပြောစမှတ်တွင်နေကြပြီ။မွေးရင်တော့သူများထက်ထူးမှတေးကြတယ်ဟုပြောလိုက်လေရာမငင်မကလည်းထူးမှတော့မပူနဲ့ကိုသားရင်ရေကျုံမတ်တဲ့အိမ်မက်ကထူးတာကိုတော့ဟုပြောလိုက်လေတယ်။ဒုက္ခကိုသားရင်ကအေးဟာဒီအိမ်မက်အတွက်ငါစဉ်းစားနေတာ။နင့်အိမ်မက်ကနင့်ဘိုက်ကိုဖောက်ပြီးတော့ကြာပြူတပွင့်ဖောက်ထွက်လာတယ်ဆိုမဟုတ်လား။ကြာပြူဆိုတာဖြူစင်မုံမြတ်တဲ့ပန်းဟာသူတော်ကောင်းအတိတ်နမိတ်ပဲဒီတော့တို့မွေးလာမဲ့ခလေးဟာကြာဖြူလို့ဖြူစင်မုံမြတ်တဲ့ခလေးပဲဖြစ်ရမယ်အဲ့ဒါတော့ဟုတ်ပါတယ်ကုသရင်ရဲ့ဒါပေမဲ့ကြုံမွေးမဲ့ခလေးကယောက်ျားလေးလားမိန်းကလေးလားဘာမှမမသိသေးတော့ဟုမငယ်မကပြောလိုက်လေတို့ကကုသရင်ကဟာနေစမ်းပါဦးငယ်မရဲ့အဲ့ဒါကိုငါပြောမလို့ပဲစကားကိုဆုံးအောင်နားမထောင်ငါစဉ်းစားထားတာကယောက်ျားလေးမွေးမွေးမိန်းကလေးမွေးမွေးဒုခလေးနမယ်ကိုကြာပြူလို့ပဲပြိမယ်ဟာယောက်ျားလေးဆိုရင်မောင်ကြာပြူမိန်းကလေးဆိုတော့လဲမတ်ကြာပြူပေါ့ဟဲ့အဲ့လိုပြောမလို့ဟာမကောင်းလားဟုပြောလိုက်လေရာမငယ်မကကောင်းတာပေါ့တော့ကောင်းတာမှကောင်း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 နေတော့မြည်သေးကျုပ်အိမ်မက်နဲ့လဲကြိုက်သွားတာပေါ့တော့ကျုပ်မွေးလာမဲ့ကလေးကိုတော်ပြောတဲ့နမယ်ပဲမှဲ့မယ်ဟုဝန္တာအာရပြောလိုက်လေတော့တည်အထပ်ပါအဖြစ်ပြက်တို့ဖြစ်ပွားပြီးဆယ်လခန့်ရှိသောအချိန်၌မငယ်မသည်တအူးယောက်ျားလေးကိုဖွားမြင်ခဲ့လေတော့တယ်သို့တော်မငယ်မသည်ကံဆိုးစွာပင်ခလေးမွေးပြီးမီးတွင်ထဲ၌ပင်သွေးသွန်၍ဆုံးပါသွားခဲ့လေတယ်ထို့အခါကိုသားရင်အဖို့အားထားမျောလင့်ထားတဲ့တာဒူကလေးရ၍ဝန်တာမီမမကြံရသေးမိမဆုံး၍ယူကျုံမရအပူလုံးကြွကတောကရရက်များစွာပင်ပွေခဲ့ရလေတော့တယ်။မငယ်မအလောင်းအာသုဘချသောအချိန်၌ကိုသားရင်မှာရက်သားမျှသာရှိသေးတဲ့တာကလေးကိုပွေချီလျက်သွားပြီအောင်တော့အငယ်မရေနင်ကတော့တို့သားအဖောက်ထားသွားခဲ့ပြီပေါ့ရက်ကြီးဆက်ပါပြီရှင်သေးမင်းရဲ့ငယ်မကိုသူ့သားနာမည်လေးပေးအောင်တော့အချိန်မပေးဘူးတည်းလားဗျာငယ်မကြီးငါတော့နေမသိခင်ပြောသွားတဲ့အတိုင်းဟောရီယာနင့်သားလေးကိုမောင်ကြာပြူဆိုတဲ့နာမည်ပဲပေးပါမယ်ဟာဟုပြောဆိုငိုကြွေးလေရာကြားရသူအပေါင်းမှာရင်ဆုရွေပင်သွားကြလေကုန်နေအမှန်လဲကိုသားရင်သည်ကြံရစ်ခဲ့တဲ့သားလေးအားမောင်ကြာပြူဆိုတဲ့အမည်ကိုပင်ပေးခဲ့လေတယ်ဒုကာကိုယ်တိုင်ရဲ့အဖေဥတာရွန်သည်လဲကံဆိုးလွန်ရှာသောသားနှင့်မြီးကလေးကိုကြည့်ရှု၍မချစ်တင်ခဲ့ဖြစ်ငါထင်တယ်ဒင်းလေးပိုက်ထဲရောက်လို့ကိုဝန်စွန်းကက်ကလေးကဟောလိုက်တဲ့တရားကအတိတ်နမိတ်မကောင်းဘူးအင်ဂုလိမာလာတဲ့ကွာ
Engoli mala zura amirang piantate lumaji ha. Nabi meme ma malade e magale. Jabu ban, baiga pauta tere. Dido aku menda, bai paut padalu. Meme ma te yabi wok wahu, piolai lire. Udayen di pagin jipi tu udaronye zagajau. Nyayi rupi ni muri re mielo miadi, piu yu dwa lire. Toma, mange ma madigin piu dwa gere zagadam yagu. เปลี่ยนเลยจ้าอย่างไม่ไล่ทีเดทูมาเราไม่ปูเน่ทูตายยีทูตายยีจงมาเดอีมากูว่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 าเดอเก้าหน้าบ่ดอเก้าหน้ามาเก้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 าเมย์ดองเก้าเก้าเมย์ดองเก้าหน้าเลยใกล้จอนาบ่เนี่ยใกล้จอนาบ่จงมือลาเลยคลิ้วตัวเปลี่ยนหนึ่งเมย์เป้เปลี่ยนหนึ่งเมย์เป้เปลี่ยนหนึ่งเมย์เป้ทูน่ากูตายยีดีแล้วเทน่าบุ๋ยจีทาร์เลยตากลี่ยี่มีนาบูงูยุ่ยจีไล่ทีเด คลีดีนูซาชาลอนเดพีตู้เย่และช่องลิมยาโก้เดพีโอโอโซยูนิลีเดทูจาวกูตายมาเชนนี่ตัวยาเปลี่ยนลีเดทูมาเดลี่เล่ซีซินาเดมีย์มีอาดีคลีเย่ยิมเป้อันนิซาบอดูปอกเน่จ้าตัวยาลีเดกูตายมังเอมารูอโบชิคเคนเคมินจาร์เดปอวันเจนีนาเจมีอาดีมังเอมาเย่อาดูบากิซาอา ยังเลยที่วันวันลูกไก่ปีจารีเลยไม่มาดูมีอะไรจะยิ่งเข้าใจคลิปมีอะไรกูยิ่งเที่ยงปีจารีโน้ตไอปีจารีถูกไหมยังเลยเด็กค่ะคลิปกูเล็บยาคุยจารีเลยคลิปตอนนี้ลูมีอะไรนี่คลิปงานรู้กังกังมมมวยมาบ้านี่พิเศษเนี่ยได้พิเศษยาบ้าไหมสาสีดีเนี่ยไปรู้ไปเนี่ยพิเศษกับตรงจารีรอเลยทุกเจ้าคลิปเล็บยาคุยเด็กค่ะ ไม่มาดูมีอะไรไม่ยิ้มเสียหน่อยพิชัยอะไรอันนี้ดีด้วยมีอะไรคลีเงี้ยเนี่ยมีเงี้ยตีส่งเนี่ยถ้าบ้าคลีเลี้ยบยาคุยเลยลีทามยาสีบาร์เลยกูได้ยินดีสิ่งนี้เงี้ยมันเงี้ยมาส่งไปเลยเชื่อมาสายอยู่น้าอีน้ามาพิโรจีถูกามองจากอยู่เลี้ยงมูเลี้ยบยาไปเลยได้ผู้พามยาพิจิตรอุตารงตรงวิเศษนู่มาตาวงอยู่สาวเชียวจ้ากงลีเลย กูได้มาหมู่แม่งเอามาล่าเลยไปเลยใช่ไหมซาดิ้งอยู่ยักกูตาพอบิวเลียสีบีโร่เลยกูตาโรนดีนี่เลยตลาดไปเลยค่ะซาดาตัวเชจีอยู่สนีนัยเอ็งก็จบพี่จังตุยอะไรกูตาเองอ่ะเมียนตากะสนีนัยเอ็งก็ชอบดิถ้ากูยาซะยอกาโยลูสูนัยมีเม เสด็จสันนิษฐานนี้ได้ตัวลูซูพี่บีมาลูกองพี่จัดเด็กว่าหูพี่เลียกูตายเองอ่ะมวยกันเลยก็ไม่ตียาละพม่าก้าวหน้ามาเลยพี่ยาพี่พี่ว่าตัวลูดีกว่าเองกุลีมาละสบายหูมูมูเนี่ยพี่อะไรดีฮักกันยาพ่อแม่พี่เจ้าไม่พูดอะไรตาลีอะไรตรงอะไรงาก้าคิวน่าโดโดเนี่ยพี่มีอ่ะ แต่ก็เอ็งกุลีมาละหาเลยลูซูจีมาไม่แม่น่าสงสารเช่นนี้ด้วยบียังหาพี่ตัวละกว่าหูอุตารงอ่ะพี่อะไรเลี้ยงมูนี่เลยกูตายเองอ่ะยังหาพี่เป็นลูซูพี่เป็นดีใช่ไหมจันโอบามาไม่ได้รู้พี่อ่ะอังเอ็มเอาดีอะไรไปจันโอดีเลยอังเอ็มเอาอีนี่ยาวจ้าพี่กูลาจีเลยว่าโอ้ห้าหูอาจารย์เบี้ยจีพี่โอ้ยอีกันเนี่ยงูช้าไรดีเลย ดูกาอุตารงอาตาพี่ดูกูเสียบยาสวัสดีเอ้งูงูเมนติโลเต่าติโลงูนิโลไม่มาติยังงูนี่เปลี่ยนท่าละมาไม่พูอาเล่เมนตัวเส้นยี่บาทเลยกว่าหูนิยูเลยไอหม่อมาเส้นยี่ตัวลีรอเลยกูตายยังอาเยี่ยมมาเลยยี่ยี่ดียามามาติรอไปสิลีเลยทุกเจ้าเอ็นซีวายมาเลยแต่พี่จ้าอยู่ลาลีเลย อุตารงเนี่ยดองวิเศษนู่มาเลยกูตายยังตัวเส้นยี่จ้าลีเนี่ยนี่ตาที่ได้สมพี่ดองวิเศษเล่าเรื่องมาเล่าดอกบูอาเชนชีดีวีดีเอเยจีทันต้องนี่ลูกอ่ะรอจันนี่ดูข้าอยากดอกไม้หูอุตารงอ่ะนิยูไลลี่อ่ะดองวิเศษอะไรโตไปอีเว่จีเจเล่เปียวบ่าวดอจูดูมาที่ด้าที่อยากได้สีบาร์เลยมาอยากได้ลูกเอเยตมาพี่อ่ะได้ แต่ตาลงเลยมาลาเร่ลูเลยมาจีอะคุรอเอเยกูโมมเลยเนาะ
ကျုပ်ရင်နဲ့မချိလာဘူးတော်ရဲ့ဟုပြောဆိုငိုကြွေးပြန်လေတဲ့ဒေါကဥတာတော့ကအေးတဲ့နေကတမောက်ဟုဆိုကအဝတ်ပခတ်ကလေးဖြစ်တိတ်ထားတဲ့မြင်းငယ်ကိုစိတ်မကောင်းစွာကြည့်ရှုလိုက်ပြီးနောက်ကန်ဆိုးလိုက်ပါပြီလူကလေးရဲ့ဟုမချိတင်ကဲညင်းညူလိုက်လေတော်တည်း ဤသို့ဖြင့်ကိုသာရင်သည်မိမ့်မသိဆုံးပြီးနောက်အယက်သမားကြီးဘွားသို့ရောက်လျက်အချိန်ပြည့်အယက်သာတောက်၍နေလေတယ်ပထမ၌အိမ်ကြီးများကဖြောင်းဖြား၍အိမ်အလုံးများကိုဝိုင်းကူလောက်ကန်ပေးကြတော်လဲအချိန်ကျလာတဲ့အခါရေရှည်မြည်သူမှမကူညီနိုင်ကြတော့ကြီးဒုက္ခကိုသာရင်သည်အိမ်၌မတောက်တော့ဘဲအယက်ဆိုင်သို့သွား၍တောက်လေတယ်ထိုအခါရခင်မပေါင်းခဲ့ဘူးသောအယက်သမားအပေါင်းဖော်များနှင့်ပေါင်းသင်းမိလေတယ် သူတို့သည်ကိုသာရင်အားမြောက်ပင့်၍အရက်ကတ်တောက်ကြလေတယ်အရက်ကတ်တောက်ရုံမကနောက်အိမ်တော်ပြူရန်လဲတိုက်တွန်းကြလေသေးတယ်၎င်းတို့ထဲမှပေါက်ကြီးဆိုတဲ့အရက်သမားသည်တာ၍ဆိုးလေတယ်ကိုသာရင်အားကိုသာရင်နဲ့ဗျာမိမတယောက်သေးတာနဲ့များဒီလောက်ခံစားမနေစမ်းပါနဲ့လောကကြီးမှာမိမတွေများကြီးကြောက်စရာတွေများကြီးပေါက်ကြီးနဲ့တွေ့ရင်ခမရစိတ်ညစ်တာတွေအားလုံးပျောက်သွားစေရမယ်ဟုဆိုကာ ယူပေါ်ရှိအပြောအိမ်လောင်ကစားအိမ်များသို့ခေါ်သွားလျက်ဖြက်စည်းလေတယ်ဤသို့ဖြင့်မန်ငယ်မသေးပြီးတနှစ်ခန့်ရှိလျင်ပင်ဆိုင်ငယ်နှင့်အိမ်ဆိုင်မှာပြုတ်၍သွားလေတယ်ကိုသားရင်မှာအပြက်စီးကြီးပြက်စီးနေပြီဖြစ်တယ်ထိုချိန်မောင်ကြာပြူလေးအားလဲလှဲ့၍ပင်မကြည့်ကြီးအကောင်းရဲ့စိတ်ထဲ၌တားဆိုတဲ့ချစ်ချင်းထက်နင်းကြောက်မန်ငယ်မသေဆုံးရသည်ဟုလဲအစွဲကခိုးဝင်နေလေတယ် ဒေါကဥတာရုံးနဲ့ဒေါငွေစိန်တို့မှလည်းအဖိုးကြီးအဖွားကြီးများဖြစ်တော့ကြောင့်ခြားခစဘာဘေးဝင်ငွေကလေးများသာရှိကြလေရာ။မောင်ကြပြူလေးရဲ့ရှေ့ရီးအတွက်များစွာစိတ်မအေးပွေပင်ဖြစ်တော့တယ်။ဤသို့ဖြင့်မောင်ကြပြူလေးငါးနှစ်သားအရွယ်သို့ရောက်တဲ့အခါ၌ကကိုသားရင်မှအိမ်ပါပြုတ်၍မိဘအိမ်သို့တက်နေရတဲ့အခြေအနေဖြစ်၍လာတယ်။သို့ဖြစ်ရာဥတာရုံးတို့အဖိုးကြီးအဖွားကြီးမှအရက်သမားသားကတစ်ဖက် ကြီးကတဖက်နဲ့ဒေါင်ချာဆိုင်၍နေကြလေတော့တယ်ထိုကြားထဲ၌ကိုသားရင်သည်အရက်မမူးလျင်တားဖြစ်သူအားတားဆိုတဲ့အသိစိတ်မျိုးရှိသေးတော်လဲအရက်မူးလာလျင်ကမောင်ကြပြူလေးအားအကြောင်းမရှိအကြောင်းရှာပြဿနာရှာလျက်ရိုင်းနှံ့နှိပ်စက်ခြင်းများပြုတ်တတ်လေရာထိုကိစ္စမှာဥတာရုံးနဲ့ဒေါင်ဝေစိန်တို့အတွက်စိတ်အစင်းရရဆုံးဖြစ်လေတယ်တို့ဖြစ်ရာတရက်၌ဥတာရုံးသည်ဒေါင်ဝေစိန်အား ခလေးကိုဒီအတိုင်းထားလို့တော့မဖြစ်တော့ဘူး။ကြာရင်ဟိုကောင်နှိပ်စက်လို့သေးလိမ့်မယ်။ငါတော့ငါမြီးကိုဖုန်ကြီးကြောင်သွားပို့ထားတော့မယ်။ခလေးကစာတင်ရမယ်အရွယ်လေးရောက်နေပြီဟုဆိုလျက်မောင်ကြပြူလေးကလက်ဆွဲလျက်ဖုန်ကြီးကြောင်သို့ခေါ်ဆောင်သွားလေတော့တယ်။ဒေါကတိတက်စပြုနေပြီဖြစ်တဲ့မောင်ကြပြူလေးကအဖကျွန်တော်အဖေရိုက်လို့ဖုန်ကြီးကြောင်ပို့တာလားဟင်ဟုမေးလျာဥတာတော့က မဟုတ်ပါဘူးလူလေးရဲ့အခုလူလေးကစာသင်ရမယ်အရွယ်ရောက်နေပြီမဟုတ်လားအဲ့ဒါကြောင့်ဘာဘာကဖုန်ကြီးကြောင်ပို့တာဟိုမှာကစာတွေတင်ရမယ်လေကွမမီးစာတက်မှပညာတတ်ကြီးဖြစ်မှာဗောဟုပြောလိုက်လျက်စိတ်ထဲကမူလူလေးရဲ့ဘဝရင်နဲ့မချိလိုက်ပါဘူးကွမင်းကိုဒီလိုမှမပို့ရင်မင်းမှလည်းဒုက္ခဒုမှလည်းဒုက္ခကွ ကိုကောင်တာရင်ကတော့ဓာရီဘာမှမသိဘူး။ကန်ဆိုးလိုက်ပါပြီတော့ကွယ်ဟုမချစ်တင်ငယ်ပြောလိုက်မိလေတယ်။အမှန်လဲဥတာတော်တို့အဖို့မှာနေ့စဉ်နဲ့အမျှမောင်ကြပြူလေးအားကိုတာရင်နှိပ်စက်တဲ့စိတ်စင်းရဲနေရတဲ့ကဲ့သို့အဖိုးကြီးဖွားကြီးဘွားနဲ့မြင်းငယ်ရဲ့ရှေ့ရီးကိုတာရှည်ဆောက်ရှောက်၍မရနိုင်ကြောင်းကိုတွေးလျက်စိတ်တော်ကများခံစားနေကြရရှာလျာနောက်ဆုံး၌မောင်ကြပြူလေးအားဖုန်ကြီးကြောင်သို့
教南朋友有啊老家个，啊就叫我小点些。特别走路，没得打龙那路吧皮啊，啊先皮啊我都看比他罗毛把乌，这罗妈妈老远看你嘞都看要，特别走路嘞家家人带西罗妈毛把乌皮啊乌，乌打龙啊小点来里呀，朋友有啊老家个。毛家比里啊，可有那大耍技术了？哎，得嘞，甘肃下来可里呗，伊里别得挨骂么喽？大瑞阿龙哈，
干的压力吧，这个五大专业，谁恰恰的他给，店里的要赚的着，就叫我们李宝布。嗯，大爷，大爷，这买的干五五没个，忙家不累啊，来看他来里着嘞。一多片毛家比格里的彭吉乌瓦罗嘎耶江都要是多了耶我给他陪他吃口嘛啥比格里耶明拉的呀也能拿学起来还比昂年十八啊对昂年十八啥是的彭吉江咱们有店家压力了的都看江南彭吉乌瓦罗嘎的毛家比格里啊这恰到江南面车但那个有那不会啥面有啊都这么有店北里的毛家比里嘎嘞，俺二位刚老昂，你还刚里嘞？龙说嘞，弟弟个，八爷那爷嘞，十里嘞。头边江南俺总里嘞皮鞋个，这恰到五不生姑爷面个嘞，七家里嘞。头头这一转目，毛家比里的彭吉乌啊老家爷，眼那手马金鼓看眼里嘞。啊别嘛，江西是某一看生活级的龙啊，胶东片土块块尖叫皮里嘞。都是五大庄地嘞，米啊、垃圾精品呀、烹饪物啊、老家个。这个五大庄米个罗么乱不？这罗买的阿刚巴户买点嘞五大庄啊，不露皮啊，他弄皮啊户没少来里嘞。这个烹饪物啊、老家个，不露皮啊么嘞？这个五大庄耶，看下米不？阿多来买点个，过生活就较重嘞。吐快别的来呀！嫂子呀，你老下路，那哪里什么别来的？胡美丽呀，吴大荣嘞，毛家有里阿可以，闹闹一个都没露眼，什么表叔给阿里嘞？多多，吴大荣叫妈阿边奈姆，隔壁阿姐吴秀弟个阿大拉狗个可怜，吴大荣爷，看面米个罗三百表胡表的别。生活就快别的给啥了，有票的耶。地方不如水果包的嘞，没地方好别啊。红旗标路就来收马街的嘞，户吴大荣啊，标来的嘞。这个隔壁家的有票的个，都不假说一列。马后不别吴大荣呀，撇不我铁路别。还地方啊，就个江西隔壁马太尼那边。地方啊，江南里干的高坡龙里，庙个庙个呢。生活里那匹马少你呀，哎，这骑着地缸庙来的破龙啊，生活的龙呢，驾到牌又拉，就个几里那边，破龙呢，生活的驾到哟，地缸多高的，生活个也没骑着，都一下可怜的白米龙呀，他们地缸那卡东啊，就是比较高对的，那时候没压着嘛，就不过难骑的，就来地缸不如龙来住了，地形那呢大哩。没得钱，送你来的呀！你讲姑娘丈夫，我记得记，弄你的耶。比嘛爸妈表娘妈表呢，叫东西哦，没奈着奈妈为着，生活就我提车来着了呗，哈哈。我表弟那边，年年来打来把老虎，我大同啊表来的嘞。这个隔壁阿姐个，哈，打着打么路呗呀？大妹妹，你讲谁家个礼物？俺屋里人呢，没打皮来着。阿姑皮帮我大妹妹接应了，爸妈好不便。大妹妹，看你的药也咱呢，谁家个礼物？第一皮皮个破边的那边，把这破边来的来说，你讲嘛，都路见那屋，那皮皮的你呢，也有得的谁家呢？都是把我阿妈姑见的谁家没有洗的说啦，阿那屋破边的，这里。生活在家多的包龙骨，没伢奶奶收，没伢伢的你呢？生活就快别来着。哎，比如照顾阿姑你难当嘞，伢伢呢没当呢。这恰叫那个里的说人，都是搞没伢人，如今又搞开嘛破皮。那没伢伢哦，就在搞对了下嘞，随便皮。那时候没伢嘛，随小皮哦，都没有那么艰难过皮。阿姑阿个看里说着，如今路着生产年赔钱吧，我们来皮啊。看你欧闹也无别，就着你讲我多加话比如，阿克讲你维护，要不要来你呀？吴大荣嘛，俺屋里嘛，他们家表的路村呢，没来无有，爸爸皮皮，俺俺里呢，
ไม่ใช่การเราไม่ได้บุกย้อนเลยหรอเลยกบิยาจีอุปยุติมาหมู่ทุกเพียบยามาสัตย์เดินเว่มังจาบุรีอาหลงจามาตัวจ้าอยู่ตัวลีเลยทุกเจ้าจะช้าจังตามยานเนี่ยมาดูเว่มังจาบุรีกบุยอยู่ใส่เดทุกเจ้ามังจาบุรีดีกบิยาจีอุปยุติอาโกยันอุปเสมยาเถ้าบุยขึ้นมาเลย แต่ยังดูมองจากบุรีก็กบิยาจีอุปยุติอากบิยาอีกบิยาอีอาจะน้องส่วนส่งเห็นกว่าก้าวหน้าเลยจุ้ยเดมองดีเลยจุ้ยเดอะไรพับพิลล์ร้องหูไม่เลยอาอุปยุติอาเปียงยุ่ยชิลูบอกว่าหูเปียงเลยเลยพารุชิอาร่าร้องหูมองจากบุรีก็ทายุ่ยไม่เมียนเลยฮะไม่งาเลยมาลูบอกว่าหูอุปยุติอาพี่เลยเลยทุกข์มองจากบุรีก็ จะน้องเลี้ยมาเลยลูกเบี้ยวละก็ไม่อยากไปสิเลยอภิการเลยจะน้องไม่เด้เลยพ่อมึงอะไรไม่เด้เลยอาลุงอะไรจะน้องไม่เด้เลยจีเบี้ยวจ้าเลยหูเบี้ยวเลยเลยอ่ะมาหูด่าไปว่าไม่อภิการเจ้าตั้มมาไปตัวเบี้ยวจริงอ่ะเบี้ยวมาบ่พ่อมึงอะไรไม่เส้นอุจิเคยลงอ่ะตาลูกไม่ลูกเบี้ยวละกูมาเบี้ยวบ่กูว่าท่านเนี่ยนิสัยมาโอ้ ไม่เดียวเบี้ยวจ้าลูกหลงหูอุปยุติกาไม่ไรเลยโอ้ไปลงหูจวนนี่ลูกไปดูรูปว่ากับยายเอ๋ตัวกับพี่เอ๋เจ้าไม่หาเจ้าเจ้าตีอะไรเอ๋ไม่ได้เด็กก็ดูไม่ได้ถ้าเจ้าพี่เอ๋เจ้าหูไม่ชิดอะไรหูมองจากบุรีกับพี่เอ๋เลยทีอุปยุติมาเสียมก็พี่เอ๋ตัวเลยไม่หูด่าไปกว่าเนี่ยที่เขาเนี่ยงับพี่เอ๋ไหม มาถ้ากว่าดูเลยอ่ะที่เจ้ามาไม่เล่าเลยมาได้ก่อนที่เจ้ามาไม่ใช่ผู้ไม่มีตีอะไรตัวดูตีอะไรบ้างว่าไม่เนี่ยบ้ามาไม่ใช่มาผู้นอกจากไม่เอาดีลูกพี่ชายเอาลาพี่จ้าละพงศ์อยู่ชาวบีโร่ที่เขาเดียวแยกขันพี่แม่หูพี่ก็มองจากอยู่เลยก็งูปุ๊บแต่ไปเลยเลยทุนเอาอุปยุติดีตีนาเร่มูซิจอนเน่อาพี่ดีมากูมองจากอยู่เลยอาทั่วอยู่ จุ้ยไหลหลีรอเลยมองจากผิวเลยดีพงศ์ยิ่งเจ้าหน้าบัวเพื่อนิทานเกี่ยวกับเลยเดมองจากผิวเลยคนนั้นเนี่ยเปลี่ยนข้างในมืออภูเพื่อตัวอุตารงะสนิทเดียววิเศษยิ่งอารมณ์ยิ่งเลยดีเนี่ยส่วนคนนั้นเนี่ยเปลี่ยนไปกว่าที่ยุ่ยหาติงงานสิยารมัยยุ่ยเว่ ผู้กองกูรับพี่มันนี่รู้ดูสิเดี๋ยวนี้ติงงานซีบีอารมณ์มาเว้ยหูพี่ก็สิ่งงูเลี้ยงเพื่อติงงานไปเขียนเรื่องเนี่ยงับพี่องค์ทัวร์เว้ยอยู่กับผู้นี้จังดูตัวลีเลยผู้นี้จังดูยาวลีเลยเจ้านายผู้นี้อุ้งอาล็อกก้าอ่ะจู่จ้าเสาร์เดือนวีมองจับอยู่ลีอ่ะติงงานซีบีอย่างได้ไม่จ้าลีเลยทุกข์กับผู้นี้อุ้งอาล็อกก้าเลยจู่จู่บูด้าบ้าดาวินเนี่ยนี่เนี่ย ตายอยู่จ้าลีดูมวยพ่อลายเงี้ยตาดน้าบ่าวตัวตัวมีตาดน้าอมวยขันอยู่จ้าละเส้นลาบีเบ้แต่ก็อุตารงเงี้ยป้าเบ้พี่เบ้อดีก็เจ้าฮะขั้นเลี้ยวตาดน้าบ่าวตัวตัวมีตาดน้าอมวยขันอยู่ในบุเบ้หมดละอากูรู้ติงงานไปเขียนเรื่องป่วยป่วยเรนเล็บพี่ด่าเบ้อามึงเงี้ยบ้านเอ๋หูสู้กับมองจากอยู่เลยอ่ะติงงานต้องติงอยู่ติงงานสิบปีไรลีเด้ ทุกเจ้ามองจากผิวเลยกูยังว่าดูยาวยาลีรอเลยทุกข้ากูยังไม่มาเสียงกีฬาตาหูยี่พี่ตัวเลยอารมณ์มาจากผิวสุดตัวมีกูเป็นสวยผิวยี่กูยังจากผิวหูเป็นข้อจ่าเลยเด้แต่งานสิบปีเลยยังได้มูกูยังจากผิวก็กบิยาจีอุปยุติอากบิยาจีเอแต่ชาลูเลยกูยังว่าจ่าเองตัวเองนี่มาไม่ได้จีเรศมันเลยจุยจ่าเลย พี่รอมองเห็นหลังลูกเว้ยมีจีซีพี่รอสายนี่ดูไปดูเนี่ยลูกเล่าจ่าดีเลยพี่รอมากูยังว่าจ่าเรามาละกูจะน้อยจ่ารอตุลุลมาเล่าอยู่อะไรแบบพี่รู้เลยเห็นหูไม่ยากูอยู่ที่มาลงซ้อมมาเสียมกางพี่วีตัวยากะกูยังเย่อะไรก็อับบูเล่าดีเล่าจ่าเรามาละกบิยาจีกูยังงูพี่รู้เรื่องเลย เพ่อลูกมาสู่เพ่อยามาสู่
Adika acheta yeji zong sura lihu, pure lily, eh? Doga goyen jabuga, kita, senadu, pu yu. Hobarely, bari velo jaloja, adika acheha, goyen weara babe, who, jeju lily, Tabebo goyen, eh? Now sule, a mieranda, kabiaji, pure the loo. Adika alone, abu alodu, quejabi, nienta sama. Luriha, adiga, a lota, abu, a lodigo, where poor viro, loda jar, eh, goyen ye. Now the hoo, goyen wama, a yejizon, adiga, a chaha, bale hoo. Ubu diga, me lady, eh? Say damajabu, amang ebu, goyen jabuga. Don't let's wap, he lady, eh? Toga, ubu diga, the bojas, or ye molly, eh? D a chugu, where all ma, me madwali, eh, goyen ye. Ludiama. D a diga a chat, yin net, dwarane, bawaba, yin let dwali me. D say de ja, ang ere, same you win lying. Yemianda, mount to be like. A good go yen in it, to marry lo, manda jid in it, mountain long would be. Yenji see be your aluji malone nile, babile. Bama, pshamma dwabem, ho lahu, I be lily rore. Male tozen, quanane, go yen jab you ma, gabiaji upu de ye. ตนเนซ้อมมาหมู่ญาเจ้าอยวนเนมะหมะออมเมสิทธิ์แต่อดุ้ยขออติกลีญาญิ่นเจ็ดนี่แก่บิผิดเลยอีโตภิ่มองจาบิเลดีกูยินบัวตุยောက်ชีตวาเดคาซ้อมคันถั่วยะลีรอเดตะเยไนหมู่ซ้อมคันถั่วยินภิ่มิมิโรเอ็งบัดตุยောက်ชีตวาลีเดอุดารอนเนจองกุยไซโนดีกูยินจั่วลาตะภิ่วันดาอายาภิ่นเนียทันเกปี้เลยซ้อมญาล้องหลุไล่จาลีเดทั่วเฉย กูตายินมาแล้วไอ้หน่วยชื่อนี่เลยอ่ะกูยินจาอยู่มาพ่อตุ๊ดๆเพี้ยอะตมาจีบ่งป่องนี่แหละพากินอาจี้ล้วยใส่ไม่ก้าวผิดเลยอ่ะตะกาจีอะแยกกูแลช่อตอกบ่าวหูเปล่าไล่เลยอ่ะโดเฉยอะแยกมะมูตีดอกูตายินก็ตะกาจีบัวก็ไม่ทุรอบ่าวกูยินเอ้กูยินอ่อมาแล้วบ่าตะคูมาตาวอมะจีไหนน้อเด้บัวมาเมียนๆตีตวาดาเว้ก้าวมาเด้หูเปล่าไล่เลยเด้ โดกาอุตารงก็แม่นดีโลเลยอติตาเว้หูสู้ไล่เลยเนี่ยกูตายังก็จุ๊บไม่ตีโลมาบ่ฮู้เว้เพยตีลุนโลต๊อกนี่ล่ะมะคันซ้าနိုင်ลุนโลต๊อกนี่ล่ะลูกฤหาอะยัตตมะสู่ราเนี่ยลูกปုတ်วงจินบองก็เผ่ทุจะเลยอะยัตต๊อกดาหาก้าวเนี่ยลูกรอจนเราไม่เปล่าหรอกดาใบแม้อะยัตตมะสู่ไร ยัดมาจีนอไม่ดูผู้อภัยหูเปล่าไล่เลยดอกาดองวยเซงก็ตาผิดตัวอ่ะเม็ดซองทูไล่เลยอ่ะอ้อมแม่จี้ๆเจเจยัดตมะหายัดตมะเว้บ่บ่าฤทูรุหลงหูสู้ไล่เลยเลยกูตายังก็ทูราฤกูบดุมาไม่ติดอูอเมยัดตมะฤยินเน่อ่ะเว้ตีจ่ะเลยดาใบแม้ตะคู่รอจนเราละขันมาเลยอะยักกูซ้อๆเมี้ยๆตอกเด๋สู่รากาวเน่อลุบ่ฮู้บ่าวหู กูยังจับอยู่อ่ะแกกูยังอาจารย์ธรรมดากาจีโอขึ้นอยู่อ๋อหูสุเลยอาจารย์สั่งไปตัวทักขวาอยู่ตัวลีรอเลยกูยังจับอยู่ที่พากันอาจารย์ธรรมดาจีโอเงี้ยจีเองบาเป็นเพื่อนอาจารย์เนี่ยบอกว่ากูพี่ติดด่าฮะสิทธิ์เจ้าเนี่ยจริงจะมีว่าเป็นกาจีเองหูสิทธิ์เท่ามาพี่ไล่ไม่เลยโดนเอาพูนเนี่ยพาพี่ตัว กาจีเนี่ยเด็กมาจีโรเลยกูยังตัวบ้ามาเสมาปูจาบ้านเนี่ยเจ้ามาซาตายาปีเลบาร์เอหูเปียวสุเลยเจ้าตัวเปียนจ้าเกลียอุดารงอ่ะเดี๋ยวจะบอกเลยว่าไม่ตีโรรอมาหูบ่าวงูเซียนเย่ทำไมแม่งามยีเลบ่าวเปียนเส้นสามีได้งามยังมาอะคู่เชิงดีมาชิลาบูหูลีดูเรจีเปียวไล่ลีโรเลยอีโตเปียมองจาบิเลดี พงศ์ยี่อู่ว่าโลกาเจ้าหน่ายกูยังบอกว่าพี่สั่นนิทานยี่ช่องเนี่ยหูดอกกาลาดีลงเมียวยี่ตัวลีรอเลยโดยเช่นนั้นกูยังจับอยู่มาแต่สัตว์เนี่ยอยู่ดูยาวลาบีพี่ตะเกิดดูพูดยี่พ่อจีมีพี่จ่าเลยอุตารอนเนี่ยดองกุยเซนุมาเลยแต่จียอกาพี่ตีดีก็ลงเขยจับีพี่ดอเลยโดยเช่นกูตายมาเลยยี่ทุกยี่พ่อเนี่ยกูจะเชื่อลีพี่งาเด็กขี้ตาจีบัวดูยาวสีนี่เลย ทุกเจ้ามีอะไรมาจามีกูยังจับอยู่มาดูขี้ตาพากันจีกูเงี้ยนี่เลยลูกทวายเราแม่ชินิมิวตุยาวสีลาลีรอเลย
Toga gabia upu diga. Evo gua. Tu babe, pike. Pugging up, pugging babe. Dad me dion in it, a hulu, a chain yuma. Diote, pietaluro, matendo woo. Dio guin and in it, lutrada, tendo bare, who purelya, guin jabugale. Joan in ele, pianino, matachema woo. Dame gabia ye. Joe ma lumatoye, the gajiu, badu ma loga and jumu medu, machido woo. Aguzo gabia ile, dide die, the gajibuaga, doki dabua yaw navy. Dido joke, lutramago, pietome, who sumpia bido, lidam yopia, piola lide. Edopia, miama jami, guin jabu di, jona and pony, ua logata, quimban, shout hi, luo le lide. Pony ua loga gale. Lu ye lu pia la ge bima. Menu ngaru amanege yage de yari ha. Doka gu gwe. Neighbor me yami sajaro di doka ri nebe levi uno. Dabe me lu mu nebe yalu. The yalla lodom a pisine. Adana zono lu jingo de sautain bi. Tama aziwa lo di nebe. Ata muibi do ngarebe hu. Dudu dodo so ma lo lili de. Gabiagi upu digamu. Tahale sano mobagua. Pony jong yodo, pony jonga. Going wodo, going bogua. A good luta libianole, luvogua. Yo de zabwe de kudega, zato lidi, gathaluvo. Zobjedole, zogaga like. Miaupidole, miaugaga like. Paluzurole, paluga, gayarabe, gua. The little Lubazura, the kind yet, Zaka Kalini, Poesita, Piazza Gi de Boba, Mount Javu, ye. Now so, Piazza Gi, Bidwarole, Bama, Mahoja Shabu. I may Eddie Bama Mode, Boa, Piazza Gi Gube, Luye Lupilayan, Kau, Kayama, Bay. A hoop, Minkayarome, Lubua, อตุ่ยจုံนี่กูอยู่ไปอู้เนาะตะเฉิงมาไอ้อตุ่ยจုံหาเมี้ยอก้องซုံเสียรี่ผิดลาบาไล่เมหูซ้อมมาเลยเดมองจาบิแล้วกัปปิยาจีอุปุติโกนึกใส่ล้วยจุบบากูมาใส่ไม่ก้องไม่ผิดบ่าวตะคูตากัปปิยาจีเนี่ยควยมาใส่แท้ไม่ก้องล่ะบูฮู้ပြောไล่เลยอ่ะอุปุติกะ มองจาบิ่วะบะคงโหผัดเลยแม่อนีเนี่ยอะคูลอลอเซดีမျိုးကလေးมาပဲရှိနေအောင်มาပါกัวငါเนี่ยလုံးလုံးကြီးခွဲသွားရတာမျိုးမဟုတ်သေးပါဘူးငါလည်းမင်းစီမကြမကြလာခဲ့มาပေါ့မင်းလည်းအားတဲ့ခါចောင်းကိုလာလို့ရတာပဲစိတ်မကောင်းမဖြစ်ပါနဲ့กัวဟုအားပေးလိုက်လीတော့တယ်ထို့နောက်မှာဥပ္ပုတိကယုတ်တိရဲ့ဒါနဲ့မင်းဘဝမှာအရေးကြီးဆုံးအဓိကအချက်ဟာ ပါလေမောင်ကြပြူဟုမိလိုက်လေရာမောင်ကြပြူကပြုံး၍ဒါဟုတော့ကျွန်တော်တသက်ဘရောမှမမိပါဘူးကပ္ပယာကြီးအားကျွန်တော်ဘဝအတွက်အရေးကြီးဆုံးအဓိကအချက်ဟာစိတ်ထက်မကြဘူးစိတ်အားမငယ်ဘူးဟုပြောလိုက်လေတော့တည်း မောင်ကြပြူသည်ကိုရင်လူထပ်ပြီးနောက်အယတ်သမားဒုက္ခိတဖခင်ကြီးအတွက် Payan Logan Lomiago, Satin, Logan, Kaya Lirode. Guyan Ludapi, Salo Singa, Tijin Law Army, Piman Singa Lide. Dodo Monja Beauty, A you and Nima Miao, Kana is where she do the Alpilia. Miama Jami, Payan Gonzon, Sia Mabin, the Boja, Lona and Gelide. Monja Biru, Payan Gonzon Ma, Gumia Song, so do Pilide. La Gonga. Eh, Najaburaro, Pony Ludra. Jongsia Ludra, Sita Ludra, let your Matimbu Lu, Jabuda. Jabu Luga Muaro, Lu Biomle. Let your tail like the ma. Surale Lubo Neu, Malai Wu. Lolo need a Jabu Gi, Biolalia. Gula Usudu, Payan, now like Yoga. Jabua, say I'm Yasong, Biodalu. Pony Ludra, Mamhoda. Guyan Ludrabe. Addis Garema, Duma Babu, who Biolalide. กูเล่าอยู่ในสกาเจ้าปะยันอภ่มาวากันเนี่ยป่วยจ่าอยู่ตั้วจ่าเลยเดจาบิวมาอัตตะเงยดอแลอลุกูมะคู่มะกัดเปจู้ซ่าอยู่ลุกกันนี่เดทู่เจ้าปะยันเสียกาวส่องกูเมียส่องมาซ่าอยู่
Alok temarai di cawiu a cikin jali deh. Nizaga gule luji kabin pijali deh. Cawiu di jare nizaga pih in adua sansi sa hincha siya abin pangin ji adua ajat lombu ba nizin ba ang wajali deh. In yang in leh gulai min cipyo yare. Xiao Jia Wei Miao Gu Le Gu Dai Min Xiao Pu Ya Le Gu Da Yin Ma Mu Li Pian Ni De A The A Chen Bi Mu Yue Da Ni Li De Tu Bian De Ka De Yan Mu Lun Lin Jia Biu A Man Me Su Zai Jin Mia Ba Piu De De Li Ya Bo Wen Jin Ma Jia Biu A Bo Pu Yue Bin Ta Na Jin Phit Ja Li De Jia Biu Di Gu Yin Lu De Bi Bi A Pyo Su A Ni Tai Le Chu Da Yin Ji Li De Jia Biu Su De Na Me Ne Lai Ao Sai Ta Bo Tha Ma Le Lun Zwa Ma Piu Sin Li De อีโดเพียจาบิวดีปะยันอลุเปียนตะชาตะชาดอละตะมาลูจันอลุกงทันเนอลุญาโกบายายาลุกกันอยู่พากินอะยะตะมาดุขิดาจีอานิวซูจินไม่ใช่เวลุกกันจูมวยเลยะสัชชินเนอยวยลูลาเหมี่ยวดออยวยตุช่องลาแค่รอเดโทคาจาบิวดีปิบิอยวยช่องลาเดลุงเงตออูผิ่ยล้วยลาเบียมะไหน่มะเมอะยะอะมองอะชูจาจิ่ดเลดอกูคันนาเน ယုတ်ရီမှာလဲလူချောလူလှဟုမဆူနိုင်စေကမူယောက်ျားပိသားတဲ့လွန်စွာမကြီးရှုရေကောင်းသောမျက်နှာပေါင်းနဲ့လူခန့်ချောတယောက်ဖြစ်၍လာခဲ့ပြီတဲ့တရားနိုင်မူကြာပြူသည်အလောက်အားသဖြင့်မယောက်တာကြာပြီဖြစ်တဲ့ဘုန်းကြီးဥဝါလောကကျောင်းသူသွားရောက်ကဘုန်းကြီးဟာမုတ်ထုတ်တထုတ်ဖြင့်ကတော့လေတဲ့ကျောင်းနိုင်ဘုန်းကြီးဥဝါလောကမှာအတော်ပင်တတ်တော်ကြီးရင်နေပြီဖြစ်၍မျက်လုံးများမကောင်းတော့ပေထို့ကြောင့် ဘသူတော့ဟဲ့ဟုမေယာကြာပြူကမှန်ပါတပည့်တော်ဘာဖုံးရဲ့တပည့်ကြာပြူပါဗျာဟုလျှောက်လိုက်လေတို့ကဘုန်းကြီးအိုကြီးကကြာပြူအားတေချာစွာကြည့်ရှုရေနေနောင်ဒီအရွယ်ရောက်လာပြီကိုဟုဆိုကသာကြောင့်မာကြောင့်များမေးမြန်းလျက်ဆုံးမစကားများပြောကြလေတဲ့ကြာပြူလည်းတေချာစွာနားထောင်နားခံလျက်ဘုန်းကြီးအိုကြီးမေးသမ ्या ကိုတင့်တဲ့လောက်ပတ်စွာပြန်လဲဖြေးကြ၍ ကတော့ဝှက်ဖြစ်လေတယ်ပေးလင်ကပိယဥဖြူသည်နေထိုင်ရာဆုံးစားဆောင်အနည်းရှိကျောင်းကလေးသို့တွားရောက်လေတယ်ထို့အချိန်ဥဖြူသည်သည်စာအုပ်ထူကြီးတအုပ်ကိုဖတ်ရှုလျက်ရှိကကြာပြူအားမြင်လေလျင်အလိုမောင်းကြာပြူပါလားဟေမင်းကွာကျောင်းကိုယ်တော်မရောက်တာအတော်ကြာနေမှာပဲကြည်ရတာလောကဇက်ခုံကြီးပေါ်မှာကကြိုးတွေနဲ့ရှုပ်နေပြီနဲ့တူတယ်ဟုတ်လားဟုနှုတ်ဆက်လိုက်လေတယ် ကြာပြူလေအစ်စ်ပေါ်ကပိယကြီးရဲ့ဒါပေမဲ့လူဝတာမရောက်ပေမဲ့စိတ်ကတော့အမြဲရောက်နေပါတယ်ကပိယကြီးရဲ့ဟုပြန်လဲပြောဆိုလျက်ကပိယကြီးအတွက်ဝယ်လာခဲ့တဲ့ပစိုးတခွင်းကိုပေးကဥစွာဥချကတော့လိုက်လေတဲ့ထိုကဥဖြူသည်ကကြာပြူကတော့တဲ့ပစိုးကိုကြည့်ရှုလျက်အခုလိုကျေးဇူးတိတက်ပြီးတက်ကြီးဝါကြီးတွေကိုကတော့တာတော့မင်္ဂလာတပါးပါပဲကွာ ဒါပေမဲ့ငါအတွက်တော့ဒါတွေမလိုပါဘူး။နောက်ဝဲမလာခဲ့ပါနဲ့ကွာဟုပြောကကြောင်းရင်လေးထဲမှာမုတ်စီကျော်နဲ့ငပြောသီးများကိုချ၍အဲ့ခံလိုက်လေတဲ့။ကြာပြူကမုတ်စီကျော်နဲ့ငပြောသီးကိုအားဖားတရစားရင်မှအခုချိန်ထိကျွန်တော်ကပိယကြီးကြွေးတဲ့ဒီမုတ်စီကျော်နဲ့ငပြောသီးအရသာတွေကိုမမေ့သေးဘူး။အခုလည်းတိတ်စားလို့ကောင်းတာပဲဟုဆိုလိုက်လေရာကပိယကြီးကနှစ်ချိုက်စွာပြုံး၍ မောက်စီကျော်နဲ့ငပြောသည်အရသာတွေမမေ့တယ်လို့ငါဆုံးမခဲ့တဲ့ဇာတ်တွေကိုလည်းမင်းအနေနဲ့မမေ့ဖို့လိုတယ်ကွာဟုပြောလိုက်တယ်။အားလုံးကိုမမေ့ပါဘူးကပိယကြီးရဲ့ကျွန်တော်ဘဝမှာပထမဦးဆုံးသောလက်ဦးဆရာဟာကပိယကြီးပါ။ကပိယကြီးဆုံးမခဲ့တာကြောင့်လည်းကျွန်တော်အနေနဲ့လူတော်တဲ့ကိုရောက်သွားပေမဲ့ဘာပဲလုပ်လို့အဓိကအချက်ကိုမြင်တတ်တဲ့အတွက်အဆစအရာရာအဆင်ပြေခဲ့တယ်။ ကပိယကြီးရဲ့ကျေးဇူးကိုကျွန်တော်တသက်မမေ့ပါဘူးဟုကြာပြူကပြောလိုက်လေ။ဝမ်းသာပါတယ်ကွာ။မင်းစီကဒီလိုစကားမျိုးကြားရတဲ့အတွက်ဒါနဲ့အခုဆိုမင်းဟာအရွယ်ရောက်တဲ့လူတယောက်ဖြစ်လာပြီကွာ။ဒီတော့ဘဝအတွက်အသုံးကျမဲ့ပညာရဲ့တစ်ခုခုတော့တက်ထားမှဖြစ်မယ်။လောကကြီးထဲမှာဘာပဲဖြစ်ဖြစ်ပညာဥစ္စာရာထူးတစ်ခုခုတော့ရှိမှာကွာ။ဒါမှမဟုတ်ရင် သိပြီးတော့ပင်ပန်းဆင်းရဲတယ်။မင်းအနေနဲ့ကတော့အတန်းကြောင်းမနေခဲ့ရတဲ့အတွက်ပညာနဲ့ယာရုတော့ရှိမှာမဟုတ်တော့ဘူး။ဥ
ဥစ္စာရှိအောင်ပဲကြိုးစားမှဖြစ်တော်မယ်ဟုကပ္ပယာကြီးကပြောလိုက်လေ။ပစံတော်ရှိကျင်တာပေါ့ကပ္ပယာကြီးရဲ့ဘလို့လောက်ရပါမလဲဟုကြာပြူကစိတ်ထက်တန်စွာမေးလိုက်လျင်ဟာရှိအောင်ရှာရမှာပေါ့ကွာပရိယေတနာပရိစ္ဆာလာဖို့တဲ့ပရိယေတနာဝန်စာအတွက်ပစံတော်ရှာရမှာပဲ။ ရှာရင်လာဖို့ဆိုတဲ့ပစ္စည်းဥစ္စာရမှာပဲ။ဒါပေမဲ့ရှာပုံရှာနေကြတော့အရေးကြီးတာပေါ့ကွာ။လူတိုင်းပတ်စံရှာနေကြတာပဲ။ရှာတိုင်းကိုရကျင်တဲ့လောက်ရကြလို့လား။နောက်ခေတ်ကာလကြီးကရှိသေးတယ်ကွာ။စုစုဆောင်းဆောင်တထီလောင်းဆိုတာမျိုးတွေကအခုခေတ်နဲ့တိတ်အံမွင်တော့ဘူးကွာ။ရှေးတုန်းကတော့ဟုတ်တာပေါ့ကွာ။ရှာလို့ရသမျှငွေကိုသုံးပုံခွဲတဘုံကိုစားတဘုံကိုလှူတဘုံကိုစုဆိုတာလေကွာ။ အခုခေတ်ထဲမှာကြတော့ဒီလိုလုံနိုင်ဖို့ဆိုတာမလွယ်တော့ဘူးကွာအခုမင်းပဲကြည့်တနေ့ရှာလို့ရတဲ့လုတ်အားကနဲ့ဝယ်စားရတဲ့စံတပြီဈေးနှုန်းတွက်ကြည့်လေကွာစားဖို့တော့ပဲရှိတဲ့ဟာဝတ်ဖို့နေဖို့ဆိုတာတွေတော့ဝေးကြီးဒီတော့ရာသမျှလေးတဲ့ကအငက်ခံစုအောင်တထေးဖြစ်နိုင်ဖို့ဆိုတာလုံးဝကိုမဖြစ်နိုင်တော့ဘူးကွာအဲ့ဒီအတွက်စုဆောင်ပြီးတော့တထေးဖြစ်အောင်လုပ်တဲ့စနစ်ဟောင်းကြီးက
ก็ไม่อยากจะอุปยุติกาเปลี่ยนเลยเลยถ้าเกิดตัดเทปเปล่าไม่รู้เราอยากอะไรก็ไม่อยากจะเย่หูจะอยู่ก็ไม่ไล่เปลี่ยนเลยเลยเอ้อกูเข้าใจตานะเปลี่ยนเลยเนาะลองเล่าได้ยินนี่ไม่ใช่เว้ยตัดเทปเช่นไหนบุไม่รู้ว่าอะไรหรอตัดเทปเปล่าสุราแท้ลองเล่าได้ยินนี่ย้อนไหนบุเว้ยยินจูซ่าอยากเอาเมฆกว่า ที่เส้นนี้เนี่ยลูรีตัวนี้ก็มาแต่ไหนจะบูจะบีอะมีอาพี่ชาไลตงไลซาไลกงไลชาไลเนี่ยเลนี่จ้าละมีอาตรงไหมน้าจูซาชาวยามเอซูเรสันนิกาเลยยานุ่มพี่มันไม่น่าบูกว่างาดีลูเปล่าเลยจ้าเมนนาเรมาตมิโอจีพี่นี่มาเว่ดีลูกว่าอุบะมากว่าอะคู่เมนลูนี่จ้าลลลลลซา เราจะเราต้องมาเที่ยวนี่เนี่ยมันน่าเชื่อในเราเว้ยยันดีงานในเราเลยที่อัตโตอัตเว้ยไม่เป็นเราจูซาจูซาตอนนี้เราอาคาอับเบียนปูไม่ยานายบูท้ากว่าจูซาลูเราเต็มบีหน้าไว้เราทุกคนทั้งโลกหน้าไปใส่กันเนี่ยสบายรู้โลกใจยาโลกว่าปูยาลาเมวงวิฮาเปลือมมาเปียบ้าเราบูอะไรมาโดนลูบเป็นแม่บีเจ้ามาอีพ่อลาย เสียสาชาลาฮาแต่ยังสิ่งตัวสิ่งกูยารามอยู่เนี่ยกูมีอยู่กว่าที่เราจูซาลูกแดงเลยแต่ที่มันพี่นายโนบูลงเล่าได้ยินนี่ไม่ใช่เว้ยมันพี่นายโนรากว่าหูอุปยุติกาเปล่าเลยเปลี่ยนเลยทุกข้าจะอยู่กับก็ไม่อยากสู้ลูกละก็ชีรงาลูตามมันแล้วเราเลสาบัวมีกันในแต่ที่พี่เอาจูซาไหนบุ อากูเข็ดมาไม่เป็นไรหนอบูลูสู้ลูราบ่หูสู้ไรลียาอุปยุติยาอัมมาบอกว่าอะไรอัมมาไม่มองจ้าอยู่ยาน่ารู้ว่าอากูเข็ดมาไปยาหาอดีกาเลยสุราจิมวยก็อดีกาเนี่ยมาชินีเด็กกว่ามวยไม่ใช่ยังพามาหูลูลูไม่อยากหูน่าสงลูพี่ลาบูสู้ยังหนอมวยไม่ใช่ยังมาตีจารุเลยขี้จีกว่ามวยใช่มาไปอัดดารุ ทำไมยายดารุสิ่งต่างๆอะไรรู้ในหน้ากว่ามวยไม่ใช่ลูกยันละเดนเนี่ยมวยลูกอะไรเป็นมาลูกพี่ผู้ตีจ้าพารอมเลยกว่าดารองละเตะเขาหรอสิโอมาเนาะที่ร้องมวยหาลูกที่เอาพี่ปีสัวเนี่ยสาบีเอี้ยบารอเลยยาเบ้น่าลูกพี่วิลล์ก้าจีเดมันนี่ยาเบ้นอะไรมวยไม่ใช่เป็นเนี่ยมาพี่เบี้ยงน่าสงว่าตีได้ที่มวยมาบาลูมาพี่ผู้กว่า ที่เราอาการเราไม่รู้เลยไม่รู้เลยไม่ตีเราเลยไม่รู้สุดแล้วเช่นไรหูเปล่าเลยเลยทำไมก็ไม่ยังเย่ลูกอาจจะมางูเนี่ยไปเวลูไม่ยานายนารีเลยสิได้ไหมหูจะอยู่กับเปล่าเลยเลยอ่ะเอ้ยไม่มาเลยไม่เปล่าตัวลูกอาจจะมางูเนี่ยไปเวลูไม่ยานายเนี่ยยารีไม่อาจจะสิบาร์เลยทำไมลูกที่เอาเย่แล้วดุเส้นตันยงกันยารีบัวมา อันนี้งูเนี่ยไปเวลูไม่ยานายเนี่ยยารีแท้งูไม่ใช่ยังไม่ยานายเนี่ยยารีอ่ะ
ละตุยบวามาปูวีอี้จีนี่จาเรกว่านาซงอะซะกะบงตะคู่สิบาเรปัญญาชวยอูลูมะคูเรละตุยบวารีมาร่อมวยเนี่ยปอกลุชวยอูรีหม่องนี่จาละอะนัตตากว่าบวารีซอกทูมูเมียวเนี่ยปัญญาตะคู่เด้เนี่ยบามาอะต้องมวนผิดนี่ชาเรลูซินเยปัญญาตะตุยโลกมาย้ายตะลุดอมะคงมาอูกว่า ဒါကြောင့်ငွေဟာဒုတိယဖျားသခင်လို့ပြောတဲ့စကားဟာမလွန်ပါဘူးကွာအခုခေတ်ဟာမဟုတ်တရားတို့ခေတ်မှာမဟုတ်ပဲကွာသူတို့ခေတ်ကတော့ဥစ္စာနဲ့ပညာမှာပညာသာအဓိကကြခြင်းကြလိမ့်မယ်အခုခေတ်ထဲမှာကတော့ဥစ္စာသာအဓိကကြတယ်ဟေးငါဒီလိုပြောလို့လူမိုက်လို့ပြောခြင်းပြောကြပါစေဘာပဲပြောပြောအခုချိန်မှာဒါဟာအမှန်တရားပဲတကယ်တော့အမှန်တရားဆိုတာမျိုးကလည်းပုံသေးမှမရှိပဲ စံတစ်ခုနဲ့အမြဲတမ်းပြောင်းလဲနေမှာပဲကွာအရင်တော့ကလူတွေဟာကဘာကြီးဟာအပြားကြီးဆိုတာကိုအမှန်လို့ယူခဲ့ကြတယ်အဲနောက်မှအလုံးကြီးဆိုတာကိုအမှန်လို့ယူခဲ့ကြတာပဲမဟုတ်လားဒီလိုဆိုတော့လေတို့အတွက်အဓိကအချက်ဟာလက်တွေ့ရောက်နေတဲ့အခြေအနေအချိန်ခါပေါ်မှာရှိနေတဲ့အမှန်နဲ့အမှားကိုပဲခွဲခြားယူရမှာပဲမောင်ကြပြီးရဲ့ဘာလို့လဲဆိုတော့အရင်တော့ကအမှန်တွေဟာအခုချိန်မှာအမှားတွေဖြစ်ချင်ဖြစ်
ဒီကအထူးစဉ်းစားရှင်းပြလိုက်လေတဲ့ထို့နောက်မှာဥပုသီကဆက်၍အေးအခုငါပြောပြနေတာတွေဟာဘာသာရေးတရားသဘောတွေနဲ့တော့မဆိုင်ဘူးကွာနော်တလဲသိများလို့ပဲသူ့အကန့်နဲ့သူသဘောပေါက်ရမယ်ကွာဟုဆိုလိုက်ပြန်ရာကြာပြူကလေးနဲ့စွာစဉ်းစား၍ လက်တွေ့မှာတော့ကပ္ပယာကြီးပြောတာတွေဟာအမှန်တွေကြီးပါပဲဗျာဒီအတိုင်းတွေးလိုက်တော့အခုလိုရိုးရိုးသားသားကျူးကျူးဆဆနဲ့ငွေရှာနေတော့ကတော့တထေးမဖြစ်နိုင်တော့ဘူးလို့ပြောလိုက်လေတဲ့ဒေါ်ကဥပ္ပုသီကအေးမင်းအခုပြောလိုက်တဲ့စကားဟာအတိတ်ပဲတမျိုးထွက်နေတယ်ကွမယိုးမသားနဲ့မဟုတ်မမှန်တာတွေလုံးမှတထေးဖြစ်နိုင်မယ်လို့ဆိုလိုသလိုဖြစ်နေတယ်ဟုပြောလိုက်လေရာကြာပြူကကျွန်တော်ဆိုလိုတာဒ
ดูมีมาสักการะเลยเด็กเบรีมีอาตาอากว่าเสสเปปปปไล่บีรอเท่าเนี่ยเนาะเช่นเราสมามหูดอกเว่ยแต่เจ้าเลยเชื่อลูจีดีกาสักการะลงมือมาเปลี่ยนเองเส้นสารุสมากิจาระพี่เมย์กูว่าเปลี่ยนอะไรเด็กอาจจะมีน้าเลยตัวจาระอาจจะมีพิจารณาหูกว่าหูเปลี่ยนอยู่อยู่ดีกาตัวจาระสีม้วนไล่ลีเลยทุนออกมาจากอยู่กาทับพี่ก็พี่ใหญ่ อากูจะนอนบาลูเต็นต์เลยสุราพี่สามบ้าหูไม่ไล่เลยอ่ะก็พี่ยาจีอุปยุติกาเมื่ออากูบาลูเต็นต์เลยสุราเพราะว่าตัวแต่หมู่ไม่ใช่เลยนี่จะล่าซาลูดีกูมาลงในรัวกว่าเยี่ยเสียบีรอเฉยมียาจีไปยามะลูมิวดีกูเลยมาเส้นสานเลยล้อเจเลยเส้นบีกูจูซานยังจูซาตัวเลยจูสี เพราะว่าตัวตู้ด้านในเนี่ยคนเริ่มอยู่เลยสิตู้เอจงเป็นยารุเลยยานายเมลูมิวกูลูยาเลยเมลูพี่อะไรลีเดอะไรบลูลูมิวเลยหูจ้าบีก้าเสวนาซาไม่ไล่เลี้ยงยังเว้ยลูมิวหัวกว่ายังเว้ยลูสุราสีเดียมากระสุนเยอะยังเนี่ยลูกก้าสาบีเอ็งเชมีเจรนาพิสิรุยังเว้ยเดลูดูที่จงเว้ยเนี่ย กงยังกงเวสีเดลูดีบอกว่าที่ลูมิวริกากูจูซานยังจูซาตลอดจูมีย่านไหนเนี่ยกว่าจีว่าตัวด้านไหนเนี่ยคนลามิวริเลยสิเลยลูบางส่วนเนี่ยสั่งยาเลยลูดีพิลูเลยตัวเอจงบูดูด้าที่ยารุมียาจียานไหนเนี่ยอยู่ได้ยังบอกว่าเบย์ยามสูอยู่ได้มายาเราหูกว่าหูอุปยุติกาเปลี่ยนเลยเลยทุกข์กาจับอยู่กาเสวนาสาพี่ เขาว่าวิกับยาเย่ที่ลูกพี่จะนอนนี่เนี่ยเป็นลูกมิวซาบิลูกยาเมสุราจะเนี่ยลีปีบ่าวพี่อะไรลียากับยาเย่ที่ลูกดีกาเย็นนี่เนี่ยสายอะไรลูกดีกว่าในสองพี่เด็กก็ส่วนใหญ่ยังเนี่ยลูกดองเย็นนี่เนี่ยลูกยาราสุราคู่เมียมาชีเดงวยชินีบอจีบีมาเป็นลูกมิวเนี่ยเต้นเต้นเนี่ยสุราจำปีมาพี่มาว่าหูพี่อะไรลีเดทุกเจ้าจับอยู่ว่า
老早子咯，今朝嘛，也将是人东阳熬出他的五里里东阳角角老多西点户，表来里里，隔壁阿姨啊，去打新沙里。没说吧，我讲，我东阳角老西点水喏，公园上里山老多，露露，七八的，阿哥去个卢吉路来阿公公园啥家来过，提着门公园啥比阳光好，将背来里了嘞。 头脑老高，阿边十来月，不办那个，第几啥着？阿没有过年吧没？公园养人，这个偷买个，通江人公园那个西坡上骗来的，通跑你刚刚来，阿得把嘞。老老在那公园空一铺，一季的个，大家来逮着，我那啥子也没办法，叫嘛逮住得啥里包吧嘞。 红衣是小皮肉，阿伯小皮巴没。公园上出铺，你阿伯奶奶身上也没挂户，叫来里了嘞。没吃，出钱啊！光这辈子，你也伢子都养大，死得里嘞。好个，把老家皮出来。一多呢，家皮的，隔壁阿姨有皮的，将背来带，公园养的老狗，啥真老敢开里了嘞。 公园上一段，啥啥爷爷过来隔壁阿姨有票的麻烦，过年避开里的。公园上我们家票老年三十元没，老老在出事了呀，有票的个。阿古少年的代价，那他等你老年没别的不挂，伢上路不然那他妈破的来许多，阿土跑的下线路绕不挂，都阿破的那点，老老在纱布大布阿抓个罗，阿面见麻烦。那。 这个不的嘞，送这样买个，提供的也免的。十来间的啊，表老没好不挂乎，表里的。俺们嘞，公园在沙车站呢，公园上路不沿那他妈破庙的，家边也三个阿伯家里的，都看那他妈些啊，公安局个，家边也公务啥子哩？哎，没说不挂，通里来讲呢，公园是啦，通讲嘛挂，一路通讲人。 都那他妈破那点，等你上趟俺也不老多，没养养麻烦。表来单嘞，阿伯家里的，他叫三三婆呢，把他妈一奶奶边，光伢子大看养养里的，这个不妈嘞，公里的，他叫家里个，隔壁阿姨十倍的通话了，学费表，啥的路来呀，表家来户，表来里呀，有票的呀，哎。 通山的牛嘞，没得得吃吃，没吃过。老子没过来，啥也没。通山牛，光他妈的背了没好不挂。哎，今天呀，媒体啦，哪个逮着出来没有个嘞呀？俺们说，公妈妈没简单东西呀，也给的通山牛挂。逮着没有嘞嘛咯？都罗，我啊，公伢子呀，那么几百黑。逮着是，当宝马系的。等你，养伢子，你们表你了。 提供那边，这么大水龙，千大笔哦，带动上海阿瓜。而且，我们养个农娃咯，一直里头嘞，啥欧内得亏上里，碰个家的嘞。大家，阿里公妈妈哦，一直里毛毛路靠家来户，表表里嘞。头嘛，隔壁阿姨有票弟弟，阿七把带着我阿公伢子嘛，也许个嘞，通山里个家表啊，家那座店家别个里嘞。那讲通山里嘛，欧路片十多，里片里嘞。 通山里个东北烟片，隔壁阿姨个通报员下午11点不晓得么好拉过，后来欧路哈通过特别的淘宝过，比如十八大通嘛，这个啥呗？那通屋了，天天的呀嘛，但没阿弟车，小弟也不讲那个，弟弟车车没差别了，表表便利的，家表的隔壁阿姨东北的通山里片。 公园上里个可有在酒家与养里的，哎，这些队伍隔壁阿姨有票的呀。公园上里个哪有继续的？加票员，门上里嘛都有，一年买的吃他个。比如皮匠个表弟呢，弟妹个表弟个养，养出来皮来外面养那个。今天嘛看来外养户一件北边的皮，隔壁阿姨表来咱加票的。 导游阿得龙外语一片个，公园上北段有五层的酷片，他来里的。买的些呢
ောင်းပြီးတလက်ကိုလည်းဝယ်၍ဆိုင်တွင်ချိတ်ဆွဲထားလိုက်လေတဲ့ထို့မှဖီးချန်းနှင့်တင်းပွင်းကပြောကင်များကိုတင်၍ရောင်းချပြန်ရာထောက်ဝက်ခန့်အမျက်ကြံကြောင်းတွေ့ရလေတဲ့ထို့ကြောင့်တလားခန့်ရှိလေလျင်ကြာပြူရဲ့ကွန်းရဆိုင်လေးမှာလွန်စွာရောင်းကောင်းသောဆိုင်လေးတစ်ဆိုင်ဖြစ်၍လာလေတဲ့ပေါ်မှာလည်းတစ်နေ့နှစ်ပိတ်သက်ခွဲခန့်ကုန်းလာလေတဲ့တခြားသောချူချင်းပီကဲအချင်ပေါင်းနေကြစေစတဲ့ပစ္စည်းလေးများပင်အစုံလင်ဖြစ်၍လာလေတဲ့ကွန်းရဆိုင်ကလေးဖြစ်လာတာနဲ့တယောက်ထဲသမားဖြစ်တဲ့ကြာပြူမှာနားရတယ်ဆို၍မရှိတော့ပေမနက်9နာရီခန့်အိယာမထား၍တာဖာနှစ်ယောက်စာအတွက်ချက်ရပြုတ်ရလေးတယ်ပြီးရင်ဖခင်ကြီးအတွက်စားဖို့တောက်ဖို့နဲ့အရက်ဖိုးပါပြင်ဆင်ပေးလျက်ကဆိုင်ထွက်ရလေတယ်နေ့လယ်စာအတွက်မူဆိုင်သို့ထမင်းကြိုက်ဖြစ်ထည့်ခဲ့ရလေတယ်ထိုမှဆိုင်ကိုခင်းချင်းပြင်ဆင်၍တမနက်လုံးဆိုင်ထိုင်ရလေတယ်9နာရီခွဲ10နာရီခန့်၌အနေငယ်လူပွားသွားသောကြောင့်ဆိုင်အားကျုံရလူဖြစ်ခဏအပ်ထားခဲ့လျက်ဈေးသို့ပြေးရပြန်တယ်။လိုအပ်တဲ့ကွန်းနဲ့ကွန်းရပစ္စည်းငပြောသည်မုတ်ထုံများကိုဝယ်ယူပြီးတဲ့အခါစိတ်ကငှား၍ပြန်ရလေတယ်။ထုံမှထမင်းကိုကြပြကြရစား၍ထမင်းစားပြီးချိန်တပြန်ကြလာတဲ့အလုသမားအဖွဲ့ကိုရောင်းရပြန်လေတယ်။ထို့ကြောင့်ပယံစရာကိုမြဆောင်ကကြာပြူကိုကြည့်၍မင်းဆိုင်နဲ့လူတယောက်တော့အပူရှိမှဖြစ်မယ်ကြပြီရဲ့တယောက်သေးဆိုမစားတာဘူးဈေးပြေးရကွန်းရရောင်းရနဲ့ခလေးတယောက်တော့ခေါ်ထားပါလားဟုပြောကနောက်ရ၌ပုတုဆိုတဲ့ဆက်သုံးနှစ်ခန့်ကောင်လေးတယောက်ကိုခေါ်၍လာလေတယ်ဒီကောင်လေးကအဖေမေမရှိဘူးကွသူ့အတော်အိမ်မှာကတ်နေရတာထမင်းကျွေးမုတ်ဖိုးနည်းနည်းပါးပါးပေးပြီးတော့တောက်တူမရဈေးဝယ်ပါဝယ်ခိုင်းပေါ့ကွာဟုပြောလေရကြာပြူလဲပုတုကိုလက်ခံထားလိုက်လေတဲ့ထိုအခါမှကြာပြူမှာအတော်ပင်အဆင်ပြေ၍သွားလေတဲ့ကိုရဆိုင်အလုံးမှာအတော်ပင်ဘာကြီးရကိစ္စများလေရပုတုမှာလွန်စွာအားကိုးရလေတဲ့တို့ရတွင်ပုတု၌မကောင်းသောအကျင့်တစ်ခုရှိလေတဲ့၎င်းမှာခြေစော့လက်စော့လှုပ်တက်တဲ့အကျင့်ဖြစ်လေရဝေရေးကြီးကြီးကိုမူအမြဲဂယုဆိုင်နေရလေတဲ့ဈေးဝယ်ခိုင်းလေရင်လဲဂယုဆိုင်ရတယ်အတရနိုင်မှုဈေးသို့ကွန်းသိန်းနဲ့ကွန်းရပစ္စည်းများဝယ်ခိုင်းလိုက်တဲ့ပုတုသည်ပြန်၍မလာတော့ပေ။ကြာပြူမှာကွန်းသိန်းကုန်နေသဖြင့်နောက်ပိုင်းမှာတမျောမျောရှိနေရာနောက်ဆုံးလိုက်သွားတဲ့အခါမှပုတုမှာဈေးဘုံငွေများကိုယူဆောင်၍၎င်းရဲ့အတော်တယောက်ရှိရာမြရာကုန်းဆိုတဲ့ရွာသို့လစ်သွားကြောင်းသိရတော့တယ်။ထို့ကြောင့်ကြာပြူကပယံဆရာကူမြဆောင်အားကူမြဆောင်ရေခမည်းဘော်ဒါလေးကတော့ဈေးဝယ်ခိုင်းလိုက်တဲ့ငွေတွေမှားပြီးတော့လစ်ပြေးသွားပြီဗျ။ငွေရတော့မဖြစ်စလောက်ပါဟုပြောပြလိုက်လေရာ။ကိုမြဆောင်မှလည်းကြာပြူကိုအာနာနာနဲ့အေးငါလဲတနာလို့သူလဲအဆင်ပြေပါစေမင်းလဲအဆင်ပြေပါစေဆိုပြီးတော့ခေါ်လာပြီးတာပါကွာ။ဒီကောင်ငါနဲ့တွေ့ဦးမှာပါဟုပုတုကိုကြိမ်းဝါလိုက်လေတော့လေ။မလုပ်ပါနဲ့တော့ဗျာ။ကျွန်တော်အတွက်လည်းဘာမှမဖြစ်လောက်ပါဘူးဟုကြာပြူကပြောလိုက်ရလေတဲ့။ဒိုဟာဖိုးပါဆိုတော့အလုသမားတယောက်ကကိုကြပြူရဲ့ခမည်းမဆိုင်တစ်ဖက်နဲ့မထူပါဘူးဗျာမိန်းမတယောက်တော့ယူမဖြစ်တော့မယ်နဲ့တူတယ်ဟုစနောက်လိုက်လေရာမလုပ်ပါနဲ့ဖိုးပါရအခုချိန်ထိရီးစားတော့မရှိသေးပါဘူးမိန်းမယူဖို့ဆိုတာအဝေးကြီးပါကွာဟုကြပြူကပြန်ပြောလိုက်လေတယ်ထိုအခါဖိုးပါကအမွေကိုကြပြူကစိတ်မဝင်စားလို့ပါနော်ကျုပ်တို့အလုပ်ထဲကကောင်မလေးတွေဆိုရင်ကိုကြပြူကြီးချောတဲ့အကြောင်းပြောနေကြတာကျုပ်တောင်ကြားထဲကမနာလို့ဖြစ်မိတယ်ဟုပြောလိုက်ပြန်လေလင်းကြပြူမှာရှက်အန်းအန်းကြီးပင်ဖြစ်၍သွားရလက်ဟာဒီကောင်ကွာဟုပြောလိုက်ရလေတော့တယ်ကြပြူရဲ့အမူအရာကြောင့်ကိုမြဆောင်တို့အလုပ်သမားအဖွဲ့မှာဝါကနေပွဲကြ၍သွားရလေတော့တယ်အမှန်ပင်ကြပြူကယခုအချိန်ထိအရွယ်ရောက်လာသည့်အထိရည်စားသနာကိစ္စများကိုစိတ်မဝင်စားနိုင်လောက်အောင်စားရီတောက်ရီကိစ္စများနဲ့ဖခင်အရက်သမားကြီးကိစ္စကြားတွင်သာလုံးလေချာလေနေခဲ့လေတယ်ကြာပြူနေဖြစ်သဘာဝအတိုင်းရွယ်တူမိန်းကလေးများအပေါ်စိတ်မဝင်စားခြင်းမျိုးကမဟုတ်ပေဘဝဘေးအခြေအနေကစိတ်ဝင်စားခြင်းမရှိအောင်ဖန်တီးခဲ့ခြင်းပင်ဖြစ်ပေတယ်ယခုမူဖိုးပါစားနောက်လိုက်သောစကားကြောင့်ကြာပြူရင်ထဲတွင်အနှဲငယ်မြလှုပ်ရှား၍သွားရလေတော့တယ်ကြာပြူရဲ့ကွန်းရဆိုင်လေး၌
Kong ya sali abhi jare lo dama lu ji lu ngay miya abhiin. Ni ja zi chen bao bige chu chen miya wu abhi jare. Khali mingali pao de miya ba shi li de. Duru athe nai. Sai miya in zu re mingali diao di. Cha bi yue saan du ni zin la yu. Ni ja zi ne chen bao no miya wu la yi weta li ya. Cha bi yu ne miya man tan yu ni li de. Sai miya ma. Miya lo miya pan long zwa la de. Sabin le long zwa kao ne. Ata yi ma le wun pan ga wipong sa bong ga le a chu cha li de. Ata ma le cha biu ne ma de mi yin khan si li de. Tu chao cha biu di say miyeng a. Ta cha ming li miya ta bu yu ke yu sa mi li de. Ata ya nai mu say miyeng di cha biu ye kong ya zang li du thong zang a dai. Ni cha zi ne a chen bong to miya la yao wei yu yin ma. Ku cha biu sa li a to do yang kong la de no. Tame dinia adidija mahudo tame mai u. Adidija lansin sain li lopba la hu piyo li ya. Cha bi wa le. Juno le arabe sinzaan li ra masay miya ye. Ahu di sain ga nao la lao su yin. Lasa tame no me li. Turu tame na ne jano sain li le shuya ma be. Masay miya yin piyo de lu lansin sain li ro lopche ma re. Tame jano ma asa tuye mishi u. Peluane pelu salo ya mana mati ubi ahu pio lai li de. Doga si mianga tetap limia bodi ti piong yui. Kuja piwa ti yurau. Lepas ni suin pio li. Si mian kuni ma bo. Si mian nu pia si mian ucu imu li. Si mian nu a mandliya piong la rahu pio lai ya. Oh, dahjo. Ye no a masi mian nu mami mula be. Masih mianu apa siwen yasi suruh hancur apa? Tapi lansin sain lalu sih, tujuh rok kum mana tu dehu? Cabi gua pio lai dia. Tu mianu lalu macam awang, pihpiu si mian dengan jen sain lalu pio bi mahu aku cabi ye. Malu hulung mai surah dah pio bahu, si mian gua pio lai biar ni ni, cabi mahu anda dua liye. Ha dah suruh lo, lo yang mahu masih mian ye. Masih mian yang perlu Jesus dia mana mesti lawu pula lagi deh. Doa si mian ga Jesus dia mau melu apa? Jesus tidak boleh perlu deh. Nampak jangan kau jauh view, ma boleh si mian yang pula. Jangan kisah orang nama selalu jalan apa? Mungkin kisah tuan le pun ni mana? Kau si mian tahu lagi mai? Nampak dah ma boleh jualan kau, mimin ni hu pula sulia pihon doa ga. Lansin sain tene kisah miyawu sa sa ya ya kunyi pika li rore. Tojao jabiu ma se miyaya kunyi pimu pye. Ludo alu la miyare zi lama jitani ya nai. Lansin sain li tsaay yashi ke li rore. Tojao jabiu ga se miyaya. Ma se miyaya jesu jau akulu lansin sain li pye la ra. Ma se miyaya u balu jesu diya manong matiro buhu pyo li ya se miyaya ga. Pyo bi bi li jesu diya manu hu. Jesus tidak boleh luar luhu, pion yu pion pion li de. Tidak pada dia, masih mian bahasa jenle pion, jono cuy bah mehu, cakap juga iye pion lai li ya. Masa jenmu, yau sen cijenle, lai pion bi nama la. Nada ku le pion ya om eh. Masih mian u, masih mian ni mukho wane, nade mana thong lu mukau. Tengah jenis kau lu, semian lu berkau bahu. Semian ngap jual lagi ya? Jauh mah yang lain, lu syah yu tua ya liat. Syah barai masih semian ye. Jijin lepuh bila mehu jual lagi lor eh. Itu pih, nanti ni yang ni jauh di sampai yu semian a, yau sian lepia ke yang liat. Mengli dia ni adu dua yu yau sian cia je mah. Iya je, pertama ujung je pih yu. Jabiu ma yang terdahin ni kong yu ni li le. Aduh do yau sian abu nai mu. Jabiu di semian ye lak li gu. Ye deng zua su gan li ye. Nong ni li le yau sian ji jian piu no. Semian u jabiu lai bu bi mei hu di du piu lai li le. Do ka semian ye mi nama xia dui pia ni li ye. Tua, lu ji ro yu bong yu ma ni hu. Ma buon du wen piu ga. Jabiu ya baik u, lumba miao, soalan lain lagi. Tu apa nak baik ni? Jabiu ni semian tu di, cedu miao apa tu, yau si tua cakap ni de. Jabiu mah apa ni, apa ni milih de.
ไอ้ตัวเสี่ยมยังเนี่ยเช็ดตัวเพื่อไปมีอาเมจามีด้วยไหมจ้าวมาเสี่ยมยังเนี่ยเจ้ามีอาวุธที่สิ่งที่อะไรหรอเลยเสี่ยมยังมาอายุสิ้นลิ้มหอบีเจ้าจ่าเดียวเนี่ยตลาดกันคุยอะไรบีเกะบุยอะบีบามีอาก็คุยวิจ้าวรู้มีเลือดตัวยังช่วยลากเงินเป็นพิจารณ์เลยเจ้ามาตียากันไหนลงซ้อ นาจินที่ใครขันสายาดอเลยทุกเช้าเนี่ยตัวดีเสี่ยมยังอ่ะเช็ดจีเช่นนี้ไม่มีพิจารณ์เลยทุกเช้าเนี่ยกูกับพี่ยาจีอุปยุติที่สีดวงเลยค่ะเสี่ยมยังอ่ะลายเอาเก๊กขันเลยจ้าวอ่ะแม่ที่ขันเลยมาอู้ยาวนะอยู่ท่าบ้ากว่าหูพี่เลยอ่ะจ้าวอ่ะฮะกับพี่ยาเลยเสี่ยมยังอุตคาลีจีวิโยอันเดียวอยู่ขันนี้บ้าลาหูพี่เลยเลย ถ้ากับพี่ยาจีอุปยุติกาอีโมเลียฮ่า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 ฮ่
နေနဲ့သူ့မိဘတွေသဘောတူမတူကရှိသေးတယ်။နောက်ပြီးကျွန်တော်ဘက်ကလည်းအယက်သမားအဖေကြီးတစ်ဖက်နဲ့စဉ်းစားရအောင်ပဲဗျ။လောလောဆယ်တော့ဖြစ်နိုင်မယ်မထင်သေးပါဘူးဗျာဟုကြာဘူးကပြောလိုက်လေလင်။ဟာဒါကတော့မင်းဘက်ကအပိုင်းကိုကမင်းကလေးဘက်ကအပိုင်းလည်းရှိသေးတယ်လေကွာ။ဒီပေါ့ကွာမင်းလည်းဆုံးဖြတ်တတ်တဲ့အရွယ်ရောက်နေပြီပဲ။အခုအချိန်မှာဘယ်အရာကအဓိကကြတယ်ဆိုတာကြည့်ပြီးတော့ဆုံးဖြတ်ပေါ့။ငါအနေနဲ့ကတော့ဒီလောက်ပဲပြောနိုင်တော့မယ်ဟုကပ္ပယာကြီးကပြောလိုက်လေတော့တယ်။ဂျာဗျူနဲ့စိန်မြိုင်တို့အကြောင်းကိုသိရှိနေကြတဲ့ကိုမြဆောင်တို့အလုသမားအဖွဲ့များကလည်းဂျာဗျူအတွက်ဝမ်းသာနေကြကုန်လေ။ကောင်းမလေးကပတ်စံရှိရဲ့ကွာ။တူတယ်တော့သမီးလေးတဲ့။ဂျာဗျူတော့ကံကောင်းတာပဲဟုပြောဆိုကြလေ။အဲသို့တော့တမနဲ့နိုင်မှုကြာဗျူရဲ့ဆိုင်တို့ရက်ွက်လူကြီးများနဲ့ရဲများရောက်ရှိလာကပါလာတဲ့ရဲအရာရှိကကြာဗျူဆိုတာမင်းလားအကူတို့နဲ့စကန်းကိုခဏလောက်လိုက်ခဲ့ကွာဟုဆိုလျက်ရဲစကန်းတို့ခေါ်ဆောင်၍တွားလီတော့တယ်ကြာဗျူမှာဘူးမသိဘာမသိဖြစ်စကန်းတို့ရောက်တဲ့အခါကျွန်တော်မှာဘာအပြစ်များရှိလို့လဲခမညာမေးမြန်းကြည့်လေလျင်ခေါ်လာတဲ့ရဲအရာရှိကဒီလိုကွာမနေ့ညကလူတယောက်ဘူတာယုံအစင်းဘောလုံးကွင်းဆက်မှာဓာတ်ထိုးခံရပြီးတော့တည်သွားခဲ့တယ်။အဲ့ဒီလူဟာတခြားမဟုတ်ဘူး။မင်းနဲ့ဖြစ်နေတဲ့မဆိုင်မြိုင်ဆိုတဲ့မိန်းကလေးရဲ့အရင်ယောက်ျားပဲ။နမယခင်မောင်တန်းလို့ခေါ်တယ်။အဲ့ဒီကိစ္စအတွက်မင်းအပေါ်မှာနည်းနည်းပါးပါးမေးမြန်းစရာရှိလို့ခေါ်လာတာပဲဟုပြောပြလေတော့တယ်။ထိုအခါမှာကြာပြူမှာမျက်လုံးပြူး၍သွားလျက်ကျွန်တော်အဲ့ဒီလူကိုမြင်လည်းမမြင်ဘူးသိလည်းမသိပါဘူးဆရာရဲ့မဆိုင်မြိုင်ပြောပြလို့သူအရင်တုန်းကယောက်ျားတစ်ယောက်နဲ့ခိုးရာလိုက်ပြေးခဲ့ဘူးတဲ့ဆိုတာတော့သိရပါတယ်ဒီပြင်တော့သူနဲ့လည်းတခါမှမတွေ့ဘူးပါဘူးဟုပြောလိုက်လေရာရဲရာရှိကကြာပြီးရဲ့မျက်နှာကိုအကဲခတ်ကြည့်ရှုလျက်အေးပါကွာတရားကိုနှက်ဆောက်ပါတယ်အခုလောလောဆယ်တော့တို့အတွက်မသိငါစရာလူဆိုလို့မင်းပဲရှိတယ်ဘာဖြစ်လို့လဲဆိုတော့မန္တလေးကညမှရောက်လာတဲ့ခင်မောင်တန့်အဖို့ဒီမှာသူ့ကိုတတ်နိုင်လောက်တဲ့လူမရှိဘူးကွာဒီလိုကိစ္စမျိုးတွေကအများအဖြစ်မိမအရှုပ်ထွေးချောက်ဖြစ်ရတာမျိုးတွေများတယ်ဘာပဲဖြစ်ဖြစ်မင်းတကယ်မတတ်ဘူးဆိုရင်တော့ဘာမှမဖြစ်ဘူးပေါ့ကွာဒါပေမဲ့လောလောဆယ်တရခန့်အစ်စ်မပေါ်သေးခင်တော့မဆိုင်မြိုင်နဲ့လောလောဆယ်ပတ်သက်နေတဲ့မင်းကိုတန်တရတစ်တရခန့်အဖြစ်နဲ့ငါတို့အနေနဲ့ခဏထိမ့်သိမ်းထားရအောင်ပါပဲမင်းရိုးသားတဲ့အကြောင်းကိုတော့ရက်ကွက်လူကြီးတွေကလည်းပြောပြပါတယ်ဒါပေမဲ့တရခန့်ဟာဂျိုးပါတာမှမဟုတ်ပဲကွာကဲခဏတော့အချုပ်ထဲမှာနေဦးပေါ့ကွာဟုဆိုလျက်ကြာဗျူအားအချုပ်ထဲသို့ထည့်လိုက်လေတော့တယ်ညနေဘက်သို့ရောက်တော့အခါ၌မူကပ္ပယကြီးဥဖြူသည်သည်ရဲစခန်းသို့လိုက်လာလျက်ဘလို့ဖြစ်ရတာလဲကြာဗျူယာငါလည်းတရင်ကြကြချင်းလိုက်လာခဲ့တာဟုပြောလျာကြာဗျူကအဖြစ်အပျက်ကိုပြောပြလျက်
ကျွန်တော်လည်းဘာမှကိုမသိရပါဘူးကပ္ပယာကြီးရဲ့သူတို့လာဖမ်းပြီးမှဘာဆိုတာကိုသိရတာအိမ်မှာကြံခဲ့တဲ့အဖေတော်ဒုက္ခပါပဲဗျာကျွန်တော်မရှိရင်သူတယောက်ထင်းနဲ့ဒုက္ခတော့ဖြစ်ပါပြီဗျာဟုတ်ကြံခဲ့တဲ့ဖခင်ကြီးအတွက်စိုးရင်စွာညှဉ်းညူလိုက်လေတို့ကကပ္ပယာကြီးကကြာပြုမျက်နှာကိုကြည့်၍အေးမင်းအဖေအတွက်တော့မပူပါနဲ့ငါကြည့်ထားလို့ရပါလေ တကယ်မင်းသာခင်မောင်တန့်ကိုမတတ်တာသိကြပါတယ်နော်ဟုမေးလိုက်လင်းနေ။အော်ကပ္ပယာကြီးရဲ့ကျွန်တော်အဲ့ဒီလူကိုမြင်အောင်မမြင်ဘူးပါဘူးဆိုနေဖျားဆူရပါစေရဲ့ဗျာဟုကြာပြူကကြိမ်လိုက်လေတဲ့ဒုက္ခကပ္ပယာကြီးဥဖြူတိကတက်ပြင်းတစ်ချက်ကိုလေးတွဲစွာခြာ၍မင်းတို့ငါယုံမာတယ်ကွာဒါမဲ့အခုမင်းစီမလာခင်အရက်ထဲမှာပြောနေကြတာတွေကတမျိုးဖြစ်နေတယ်ကွာ ခတ်တာမင်းကောင်မလေးကိုယ်တိုင်ကပါခင်မောင်တန့်ကိုမင်းတတ်တယ်လို့တန်တရာရှိနေတာဟုဆိုလိုက်လေရာကြာပြူမှအံ့ဩလျက်ဗျာစိတ်မြန်ကပါအဲ့လိုထင်နေတာဟုတ်လားဟုအလန့်တကြားပြောလိုက်မိလေတယ်ဟုတ်တယ်ကွာမင်းမယ်စဉ်းစားကြည့်လေကွာခင်မောင်တန့်ကမနေညကမှစိတ်မြန်ရှိတဲ့နေရာကိုလိုက်လာတယ်ပြီးတော့အသက်ခံရတယ်ဒီမှာကမင်းနဲ့စိတ်မြန်ပတ်သက်နေကြတယ်ဘလို့ပဲတွေ့တွေ့ မင်းအနေနဲ့တန်တရာစိတ်ရင်းကမလွတ်နိုင်တော့ဘူးငါတော်ကြားစားကဒီလိုပဲထင်လိုက်မိတာကွာလူတွေဟာမနဲ့ပတ်သက်လာရင်မိုက်တက်ကြတာကွာဟုတ်ဥပ္ပယုတိကပြောလိုက်ပြန်ရာကြာပြူကကျွန်တော်ဒီလောက်ထိတော့မမိုက်ပါဘူးကပ္ပယာကြီးဟာအေးလေကျွန်တော်နဲ့အရင်နေ့ဆုံးကပ္ပယာကြီးကိုယ်တိုင်တော့ဒီလိုထင်နေလောက်မှာတော့တခြားလူတွေဆိုရင်ပြောနေစရာတော့မလိုတော့ဘူး ကျွန်တော်ကံဟွာစူးပါတယ်ဗျာတကယ်လဲစဉ်းစားကြည့်ရင်လူတိုင်းဟာဒီလိုပဲထင်ကြမှာပဲဒါမဲ့အဲ့ဒီခင်မောင်တန့်ဆိုတဲ့လူကိုကျွန်တော်မတက်တာကတော့ဖျားမာတော့ကျင့်ရဲပါတယ်ဗျာဟုစိတ်တက်ကြစွာပြောလိုက်လေတော့တယ်ဒုက္ခကပ္ပယာကြီးဥဖြူတိကကြာပြူဟာဂယုနာတက်စွာကြည့်ရှုရွေးအေးကွာတရားကိုနှက်ဆောက်ပါတယ်တချိန်တော့အမှုမှန်ပေါ်မှာပေါ့ လောလောဆယ်တော့မင်းအတွက်အဝတ်စားနည်းနည်းပါးပါးနဲ့စောင့်တထဲငါယူလာခဲ့တယ်။ထမင်းဟင်းဘာညာလဲငါပဲပို့ပေးပါမယ်။လိုအပ်တာရှိရင်လည်းငါ့ကိုပဲမှာကွာ။မင်းဖေအတွက်လည်းမပူပါနဲ့ငါကြည့်ထားပေးပါမယ်ဟုပြောလိုက်လေရာ။ကြာပြူမှာကပ္ပယာကြီးအားမှာကြားစရာများမှာကြား၍ကျေးဇူးပါပဲကပ္ပယာကြီးရဲ့ဖြစ်နိုင်ရင်စိတ်မြိုင်နဲ့လည်းကျွန်တော်တွေ့ကျင်သေးတယ်ဗျာ။ပြောပေးပါအောင်ကပ္ပယာကြီ
Nampak entah di leh bahama bumi ni barai. Aku tu wenlayan lupa. Abah siapa biro wenlay ada apa bego? Mena di mana asing biar, kena tiga biro ni ba. Mungkin sahaja ngale nale leh lupa ni time biro. Kongsong piang, jual biro mehu, abil ya. Jual biro tu, sahaja tau sih nengen ni. Aku esah saunu gu pikir ka, biar yu tua liro tadi. จ้าพี่มาชุดเทนัยยามันจีนับเป็นยานิทานยาวีน่าท้องจีจูดูบุกเข้ามาเป็นลีเลยมุมมาเลยที่ยังคำว่าเป็นล้วนว่ามายิ่งเชื่อในลีเลยทุกท้อทุ่งสิ่งใหญ่มาเลยจ้าพี่ว่าจะเจอในข้ามาลายเอาตัวเจ้าไม่ใช่เด็กเพียงแล้วก็กลายมาเป็นขี้มองตั้งอาจ้าพี่ตัดดีสุดเลยแต่ในยาพี่เสกขังเกลียจ้าพี่มาสิ่งใหญ่เอาไปเอาตัวเป็นสิ่งหน้าอยู่ตัวเกลียเลย ทุกข้าจะอยู่มาท่องจีจงไหนอุบาทเห็นสุเรลูจีเดียวเนี่ยจะแค่เนี่ยดูนิยาลีเดอุบาเดมาเลยจะอยู่นิดูลูตั้มมูไหนมาเต็งกามูเพื่อชกท้าจังตียาลีเดทุกท่องจีจงไหนจะอยู่มาละอัดโตจ้าจ้าหนีเกียบเบียนยาปัตมาตลาดนาลากันไหนกับยาจีอุปยุติมาท่องเวซาลายาวีดูเกิดเลยนับไปไหนจะอยู่ก็ทุกข้ามียาวีลามดูยันพิโรเอเบียน กับยาจีอุปยุติเยอชินิมาเลยท้องเวซาตะเข้าลาดุยนายอัตโตแค่เคล่าตัวเจ้านับไปไหนมาลาในชาโรบีทุกอาอุบาเรนสุเรลูจิมามูแต่ละเด็กท้องเวซาลาดุยจ้าดุมยามาเปียเพชิเลียทุกท้องเวซายาไรจะอยู่อาค่อยเวบีจุ้ยมวยลีเดจะอยู่กันเลยเจสุติตาดินเนอญีอุบาเดียเน้นในปีเจ
Pasu enyi lemya shofu bichin nogu pilo yu pili de. Uwade ma atan ngaze kan ayue shiliye. Nyakong gong gong. Nyalong piu piu ne. Nenge bu piya yu. Dokkain. Jankain do. Gukhan na shi ga. Saka piu ya nai. Awazan shuan shuan pi. Piu su da li de. Nakao ye atan ma le long zwa ma ao miin la de. Mido shi di mati. Nakao a tawen za la dui du daing di. Upaaten a siya ji hu. ขอว่าจ๋าเลยเดโทเจ้าจาบิวติแลอุบาเรนอาเสียจี้หูเป็นขอเลยเดตะนี่ตะไหนหมู่อุบาเรนดิท่าวินซาลาตุ้ยเดกะลาเตียงเนี่ยกะลาสกาโกเลเลม่อมๆเปียวนี่จองตุ้ยอย่างเลียอเปียนไหนจาบิวก็เสียจี้อ่ะกะลาสกาแลอตอจ้อมมาลาหูเปียวไล่เลียอุบาเรนอ่ะเปียวอยู่งางเงินเงินตรงอ่ะกอเรนจีกะลาดิเนี่ยอลุอตุตุลุกแค่ผู้เด้กว่ะ ไอ้ตรงอ่ะตรุก็มีดูอลุตมะรี่งาก็รอซอกลงอีกันไรสุบาร์ก็ดีรอตรุเสียนี่คลาสก็เนเน่บาบาตะลาเกราบากว่ามะซ้ําบาวูฮูยีล้วยเปลี่ยนเปียวเลยเดไอ้เตยไหนแลอุบาเรนดิละกองอ่ะลายอกตุ้ยซုံเนี่ยตะยုတ်มีมาจีตะอูเนี่ยตะยုတ်หลูยีม้อม้อเปียวซုံนี่จองตุ้ยอย่างเปียนยาอเปียนไหนจาบิวก็อั้นอ้อเลยอ่ะเสียยี้อ่ะตะยုတ်สกาแลตะตาบาเวลาหูเปียวไล่เลยอ่ะ ဥပါရင်ကရီမောရွေ့အရှင်တော့ကတရုတ်တွေနဲ့ငါအလုတ်လုပ်ခဲ့ဘူးတော့နည်းနည်းပါးပါးတက်တာပေါ့ကွာတရုတ်စကားတက်တာစမ်းနာမှာမဟုတ်တာဟုပြောလေတယ်၎င်းကမဆမ်းဘူးဟုဆိုညာကြာပြီမှမူဥပါရင်ဆိုတဲ့လူကြီးအားအတော်ပင်အထင်ကြီး၍သွားခဲ့ရလေတယ်ဤသို့ဖြင့်နောက်တည့်ရနိုင်ဥပါရင်သည်ရုံထွက်ရပြန်လေတယ်အပြန်နိုင်မူတာနာခန့်ထဲစွာဝစ်စင်ထားတဲ့ရှေ့နေတူသည် အချုပ်ထောင်ခန်းအထိလိုက်ပါလာလျက်ဥပါရင်နဲ့အမှုအကြောင်းများကိုအင်္ဂလိပ်တခေါင်းမြန်မာတခေါင်းပြောဆိုနေကြကုန်လေတယ်အဲဒီခါတည်းရနိုင်မှုဥပါရင်ကလွန်စွာအချိုးကျပြပြတော့အင်္ဂလိပ်စကားဖြင့်ပြန်ပြောသည်ကိုပါတွေ့ရပြန်လျာကြာပြူမှာဒီလူကြီးအင်္ဂလိပ်စကားလဲကျွမ်းတာပါပဲလားဟုအံ့ဩလျက်ရှေ့နေပြန်သွားတဲ့အခါနိုင်မှုမအောက်နိုင်တော့ပဲဆရာကြီးကတော့တကယ်ပဲဗျာအခုလဲအင်္ဂလိပ်စကားပြောလို
ก็ไม่ใช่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 ก็ไ
lu su yin no me a ni ne nga wo an o lu ko song no ma ma ho wu maung ja bi ye ba phi lu le so ro di a pyin ma le sa ga yu ri ya sa ga ne ta cha tai yin da ba da sa ga to to mya mya ba nga ga tat da wu kwa hu su lai li ya cha pyu ma ba zat haung lang phi yue twa le ye u ba den a sat lan pi lai mi li ro de tho naw ma ဆရာကြီးအနေနဲ့ဒီလိုဘာသာစကားတွေအများကြီးတက်အောင်ဘယ်လိုများသင်ခဲ့တယ်လဲဗျာကျွန်တော်တို့များမြန်မာစာနဲ့မြန်မာစကားလေးတစ်မျိုးတောင်မနေ့သင်ခဲ့ရတာဟုအံ့ဩစွာပြောလိုက်လေရာဥပဒေကကဘာပေါ်မှာဘာသာစကားတွေအများကြီးပါကွာငါဒီလောက်တက်တာဘာမှမပြောပါလောက်သေးပါဘူးငါမတက်တဲ့ဘာသာစကားတွေအများကြီးမှအများကြီးကြံ့သေးတယ်ဒါကအံ့ဩစရာလည်းမဟုတ်ပါဘူးဘာမစိုးလေးလာတင်ယူရင်တက်တာပဲကွမင်းအနေနဲ့လေးလာတင်ယူနိုင်မဲ့အခြေအနေမျိုးမရှိလို့ဖြစ်ပါလိမ့်မယ်ဟုခပ်ပေါ့ပေါ့ပဲပြောလိုက်လေဒိုခါမှကြာပြူက၎င်းရဲ့ဘဝအကြောင်းများကိုစီကာပတ်ကုံပြောပြလိုက်လျက်ကျွန်တော်ဘဝဒီလိုအခြေအနေမျိုးနဲ့ဆိုတော့ဘယ်လေးလာတင်ယူနိုင်ပါမလဲဆရာကြီးရဲ့ဟုပြောလိုက်လေရာဥပဒေသည်ကြာပြူရဲ့မျက်နှာအတန်ကြာအောင်ငွေးဆိုင်၍ကြည့်ပြီးလျင်မင်းဘွားကလည်းအတော်ကန်ဆိုးတာပဲ우မင်းပြောပုံစူပုံအရဆိုရင်အခုချိန်ထိကန်ဆိုးနေတော့မှာလားဂယုနာတတ်တော်အတန်မျိုးဖြစ်ပြောလိုက်လေထိုးနောက်မှရုတ်တရက်ကဲမင်းမွေးနေ့နဲ့ခုနှစ်တက်ကြဲပြောစမ်းကွာဟုဆိုလိုက်လျက်ဂျာဗျူက၎င်းရဲ့မွေးနေ့နဲ့မွေးနေ့တက်ကြဲတို့ကိုပြောလိုက်လေလျင်
ကျမ်းမြင်၌လက်ညှိုးဖြင့်ထောက်ကတွတ်ချက်ချလိုက်တော်တယ်။ထိုမှဥပရင်ကအောင်မြင်သောအတန်ဖြင့်မဟာဘုအနေနဲ့နှစ်ကျွန်းတနင်္လာသားဆိုတော့တွတ်เสียရအောင်မလို့ဘူး။ဘင်ကဘွားကွာ။ဒါပေမဲ့ဇာတာရဆိုရင်ကရကလပ်ဖြစ်ပြီးတော့စနေနေ့အင်္ဂါ၆နေရတယ်။ရာဇယောဂယုတ်တော့ ยาซะโยคะยุคတော့ยาซะโยคะยุคเว้ยดาတော့เซดันสนิคันนี่ราเจ้าก้าวน่ะတော့อสูขันပြီးมาก้าวแม่กองเว้ยဟုဆိုလိုက်လေยาจ้าပြူมาอ่อตွားရပြန်လေကျွန်တော်အဖိုးမသိခင်တော့ကလဲကျွန်တော်ဒီလိုပဲပြောခဲ့ဘူးတယ်အဖိုးကဘေးတင်ပညာနည်းနည်းပါးပါးတက်တယ်ဗျအခုဆရာကြီးကလဲဘေးတင်လဲတက်တာပါပဲလားဟုပြောလိုက်လေတယ်ထိုအခါဥပရင်ကဘေးတင်တင်မဟုတ်ဘူးကွာ တခြားလောကီပညာရဲ့တော်တော်များများပါငါလိုက်စားဘူးတယ်ဒါလဲအစမ်းတော့မဟုတ်ပါဘူးကွာပြောပြီးပြီပဲဘယ်အရာမစိုးလေ့လာလိုက်စားရင်တက်တာပဲဆိုတာဒါနဲ့နေစမ်းပါအောင်အခုမင်းဟာဒီထဲရောက်နေတော့အိမ်မှာလေဖြန်းနေတဲ့မင်းဖေရဲ့သမားကြီးတယောက်တည်းကြံခဲ့တာဗောဟုမေးလိုက်လေတယ်ထိုချိန်၌ပင်ရဲသားတယောက်သည်၎င်းတို့အနီးသို့ရောက်၍လာလျက်ကြာပြူ၍ အော်ဒီမှာမင်းနဲ့တွေ့ဖို့လူတယောက်ရောက်နေတယ်ဟုပြောလိုက်ပြီး၎င်းနောက်မှလိုက်ပါလာတဲ့ကပ္ပယာကြီးဥဖြူသီးကိုတွေ့လိုက်ရလေတဲ့ဥဖြူသီးကတွေ့တွေ့ချင်းပင်ဝမ်းနေသောအတန်ကြီးဖြစ်ကြာပြူကြီးမင်းအဖေအရက်သမားကြီးတော့မနေ့ညကပဲဆုံးသွားရွာပြီကွာပြီးတော့မင်းကောင်မလေးစိတ်မြိုင်လဲမနှက်ပြန်မင်္ဂလာဆောင်တော့မယ်တဲ့သူမိဘတွေပေးစားတဲ့ မန္တလေးကတတိသာတယောက်နဲ့လို့ပြောတာပါပဲကွာမင်းအတော်ကန်ဆိုးပါလားကွာဟုပြောဆိုသတင်းပေးလိုက်လေတော့ရာကြာပြူမှာမိုက်ခနဲဖြည့်၍သွားလျက်အနီးရှိတန်တိုင်ကိုမနေဖန်းကန်၍ထားလိုက်ရလေတော့သည်ကပ္ပယာကြီးဥဖြူသည်ပြန်သွားပြီတဲ့အခါကြာပြူမှာငိုရလွန်းသဖြင့်မျက်ရည်များပင်မကြံတော့တကဲ့သို့ရှိလေတော့တယ် ထိုအခါဥပရင်ကကြာပြူအားဂယုဏသက်စွာကြည့်ရှု၍ငိုစန်းကွာအားရပါရငိုပြစ်လိုက်မင်းရင်ထဲမှာတင်းကျပ်နေတာတွေအားလုံးပျောက်သွားတဲ့အထိလွတ်လွတ်လပ်လပ်ငိုချပြစ်လိုက်အေးမင်းငိုလို့ဝါပြီဆိုရင်တော့မင်းကိုငါပြောစရာတွေအများကြီးရှိတယ်အခုမင်းငိုခဲ့တဲ့မျက်ရည်တွေဟာမင်းဘဝအတွက်နောက်ဆုံးကျတဲ့မျက်ရည်တွေလို့သဘောထားလိုက်တော့မောင်းကြာပြူဟု ထူးခြားလေးနဲ့ဆိုတာစူလိုက်လေတဲ့ကြာပြူလဲငိုရွေးဝါလီလင်းအခုဆရာကြီးတိတဲ့အတိုင်ကျွန်တော်ဖြစ်ကအခုချိန်ထိကံကိုမကောင်းနိုင်ဘူးဆရာကြီးရဲ့အမေဆိုတာကိုကျွန်တော်ဘဝမှာမမြင်ခဲ့ဘူးအခုအဖေတည်ပြန်တော့လဲတကြွခွင့်လေးတော့မရပြန်တော့ဘူးအဆိုးဆုံးကတော့ဆရာကြီးရဲ့ပထမဦးဆုံးကျွန်တော်ချစ်ခဲ့တဲ့မိန်းကလေးကတစ္ဆာမဲ့ဒုက္ခပေးခဲ့တာတွေ့ပြီး ခံရအကက်ဆုံးပဲဟုပြောလိုက်လေယာဥပဒေကကြာပြည့်ရဲ့ပခုံးကိုကျင့်နာစွာစုပ်ကန်လျက်အခုမင်းဘဝမှာတူးသေးသောသွေးသားရင်ဖြစ်တဲ့မင်းအဖေတည်သွားပြီဆိုတော့လောကကြီးထဲမှာမင်းအနေနဲ့ဒကောင်ကြွက်ကလေးဖြစ်သွားပြီဗောအေးဘာတင်ဆိုတဲ့ငါကလည်းလောကကြီးထဲမှာဆွေမရှိမျိုးမရှိမိသားစုမရှိတဲ့မင်းလို့ဒကောင်ကြွက်တယောက်ပါပဲကွာဒါပေမဲ့အခုတော့ ငါဘဝမှာတကောင်ကြွက်အဟုတ်တော့ဘူးတားတယောက်ကောက်ရလိုက်ပြီကွာအဲ့ဒါကတော့ကြာပြူဆိုတဲ့မင်းပဲအခုချိန်ကစပြီးမင်းဘာမှအားမငယ်နဲ့တော့ငါသာလောကကြီးထဲမှာအဆိုးတွေကြီးတွေ့နေရင်အဲ့ဒီအဆိုးတွေကိုပဲဝဲကမ်းလောက်ပြီးတော့ဒင်းတို့နဲ့ပျော်ပျော်ကြီးမိတ်ဆွေဖွဲ့လိုက်ကြတော့တာပေါ့ကွာဟုထူးဆန်းစွာပြောလိုက်လေတော့တည်း ဟုတ်ကဲ့ဘာလို့ကြာပြူဆိုတဲ့လူမိုက်ကြာပြူဇလံလေးရဲ့ပထမပိုင်းကိုတော့ဒီနေရာမှာပဲခਿੱတရနာခွင့်ပြုပါခင်ဗျာနောက်နေ့မှာစက်သိမ်းပိုင်းကိုဆက်လက်တင်ဆက်ပေးသွားမှာဖြစ်ပါတယ်ခင်ဗျာစောင့်မျှော်ပြီးတော့အားပေးနားဆင်ကြပါအောင်ခင်ဗျာနားဆင်နေကြတဲ့တယောက်ချင်းစီတိုင်းကိုကျေးဇူးအထူးတင်ရှိပါ